ကျမတို့ရဲ့ခရိယအသက်တာမှာဖျားပေးထားတဲ့အကြီးမားဆုံးစုတခုလက်နဲ့တခုကတော့စုတောင်းခြင်းပဲဖြစ်တယ်။စုတောင်းဖို့ရန်အတွက်ဘုရားကကျမတို့ကိုအခွင့်အရေးပေးခဲ့တယ်။ဒါကြောင့်မို့စုတောင်းခြင်းဆိုတာဟာကျမတို့အတွက်ဝန်တစ်ခုမဟုတ်ပါဘူး။ဘုရားသခင်ပေးတဲ့စုလက်တခုဖြစ်တယ်။ဘုရားသခင်ရဲ့ကောင်းကင်နိုင်ငံရဲ့မြေကြီးကိုချိတ်ဆက်ဖို့ရန်အတွက်ဘုရားသခင်ပေးထားတဲ့စုလက်တခုဖြစ်တယ်။ ကျမတို့မြေကြီးပုံမှန်လိုအပ်တမျှကိုစုတောင်းခြင်း ਨੇ ရနိုင်ねえလို့ကျမ်းစာကကျမတို့ကိုဂတိပေးထားတယ်။အဲတော့စုတောင်းခြင်းဟာဘုရားရဲ့တားသမီးတွေအတွတ်ဘုရားသခင်ပေးတဲ့အကောင်ဆုံးအကြီးမားဆုံးစုလက်တစ်ခုဖြစ်ပါတယ်။တမေယုံကြည်သူတော်တော်များများကဒီစုတောင်းခြင်း ਨੇ ပသက်ပြီးတော့တိတ်ပြီးတော့အသုံးမပြုကြဘူး။အသုံးပြုတဲ့အခါမှာလည်းเนาะကိုလိုအပ်တဲ့အချိန်လောက်မှပဲ ဆူတောင်ဂျင်းဆိုတဲ့ຢာတဲ့ကိုလာကြတယ်အချို့လဲဆူတောင်ဖို့ရန်အတော့မတိကြဘယ်လိုမျိုးဆူတောင်ရမလဲဆိုတော့နားမလည်ဘူးဖះသာသမိတယောက်အနေနဲ့ဖះသခင်ပေးထားတဲ့ဆူဂျေဆူးကိုအကောင်းဆုံးအသုံးမပြုတဲ့အခါမှာ waste ဖြစ်နေပြောရမယ်ဆိုလို့ရှိရင်အချိုးမဲ့ကုံဆုံးနေတဲ့ ခရယသက်တာဟာတကိုးကြီးတင်တဲ့လောက်တကိုးမကြီးဘူးဘုရားသခင်အသုံးပြုခြင်းနဲ့ထိုးဖောက်မှုတွေရတဲ့အသက်တာဘုရားသခင်ကောင်းကြီးမင်္ဂလာတွေခံစားပြီးညီကြီးပေါ်မှာစိုးစံတဲ့အသက်တာတွေမှာဆုတောင်းခြင်းမရှိတဲ့အတွက်ကြောင့်မလို့ကျမတို့ဟာမလျှောက်လှမ်းနိုင်မှုဖြစ်နေကြတယ်အဲ့တော့ညီကောင်မတို့တယောက်ချင်းစီတိုင်းကိုဒီနေ့ညမှာဆုတောင်းခြင်းထဲမှာပို့ပြီးတော့ကြီးထွားလာဖို့ရရန်အတွက်ဆုတောင်းခြင်းရဲ့တကိုးတွေကြောင့် power of the prayer နော်ဆုတောင်းခြင်းတကိုးတွေကြောင့်ကိုယ်တို့ကျမတို့ကြิဆူသွားမှာဖြစ်တယ် အဲ့ဒီပြင်စုတောင်းခြင်းရဲ့ဥပရေတာတွေအကြောင်းကိုလေကျမတို့လေ့လာသွားမှာဖြစ်တယ်အဲ့တော့စုတောင်းခြင်းဥပရေတာလို့ပြောတဲ့ခါမှာအချို့ကလည်းဘာလဲစုတောင်းခြင်းရဲ့ဥပရေတာဟုတ်ပါတယ် the laws of prayer စုတောင်းခြင်းရဲ့ဤဥပရေတာတွေအကြောင်းကိုကျမတို့ကြည့်ရှုသွားမှာဖြစ်တယ်ကဘာကြီးမှာကျမတို့နေထိုင်နေဆိုရင်ကဘာမှာနေထိုင်နေလို့အားလုံးကဥပရေရဲ့အောက်မှာအသက်ရှင်ကြရတာဖြစ်တယ်နိုင်ငံရဲ့ဥပရေ အမွေလေကဘာကြီးရဲ့ဒ <laughs> ီတဘာဝတွေမှာရှိတဲ့ဥပရေတတွေရှိရဲအဲ့ဒါတွေရဲ့အောက်မှာလူတွေဟာအသက်ရှင်ရအရနိုင်ငံတကာနိုင်ငံမနေထိုင်နေဆိုရင်ကိုဘေးနေရာမှာပဲနေနေဘေးရက်ွက်မှာပဲနေနေဟုတ်လားကျမတို့ဘေးလို့လူမျိုးပဲဖြစ်ပါစေစင်ရဲချမ်းသာမရွေးယောက်ျားမိန်းမမရွေးကလေးလူကြီးလူငယ်เนาะမရွေးအားလုံးဟာဥပရေကိုလိုက်နာပြီးတော့တွားရတာဖြစ်တယ်အဲ့တူရဲ့ နိုင်ငံမှာသူ့ရဲ့နိုင်ငံရဲ့ဥပရေရှိတဲ့အရာကိုလိုက်နိုင်ရတယ်လိုက်မလာဘူးဆိုရင်အဲ့လူကအပြစ်ပေးခြင်းခံရရတယ်ဟုတ်လားဖမ်းခံခံရမယ်မို့ရင်လည်းတန်းချခခြင်းခံရလိမ့်မယ်စသဖြင့်လူတစ်ယောက်ကလောကမှာနေတဲ့ခါမှာဥပရေကူနာခံပြီးတော့တွားရဥပရေကိုချိုးဖောက်တယ်ဆိုရင်ဥပရေနဲ့ဆန့်ကျင်ဘက်မှာအသက်ရှင်နေဆိုရင်ဆုံးရှုံးတယ်ဒီလိုပဲမိစေသိလားဖရရဲ့နိုင်ငံတော်မှာလည်းဥပရေတွေရှိတာဖြစ်ပါတယ် ဥပရေလို့ပြောတဲ့အခါမှာနို့ပြည့်ညတ်တော်ပြောတာမဟုတ်ပါနီးဥပရေတောက်ပြောချင်တာဖြစ်တယ် principles သိနိယာမရှိတယ်ဒါတွေကိုကျမတို့လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေဥပရေကပြောင်းသွားမှာမဟုတ်ဒါတွေကိုကျမတို့ like ရှောက်သည်ဖြစ်စေ like မရှောက်သည်ဖြစ်စေဥပရေကပြောင်းသွားမှာမဟုတ်ကျမတို့ကပဲအဲ့ဒီနီးဥပရေတားတွေအသက်ရှင်တတ်ဖို့ရန်အတွက်調査ရတာဖြစ်တယ်အဲ့တော့လောကမှာတော်မှနီးဥပရေတားတွေကိုတိတယ်ဆိုရင်ရတဲ့အကျိုးကျေးဇူးတွေရှိတယ် ဦးမဆိုပါぞအလုသမားတယောက်ကသူ့ရဲ့ဥပရေကိုသူသိတယ်ဆိုရင်အလုသမားတယောက်ရဲ့ရပိုင်ခွင့်ကိုသူနားလေတယ်ဆိုရင်သူ့မှာအကျိုးရလဒ်အများကြီးရှိတယ်။ဦးမသူ့ရဲ့ခွင့်ရက်တွေတနေ့မှာသူကဘယ်နည်းနဲ့ခွင့်ရရမလဲဆိုရင်ဥပရေကိုသူသိရဆိုရင်သူအနာအဟေလို့ရတဲ့နေရက်တွေသူပိုင်ဆိုင်ခွင့်ရမှာဖြစ်တယ်။ဒါမဲ့ကဲလို့သူကသူ့ရဲ့ဥပရေသူနားမလဲဘူးသူရပိုင်ခွင့်ကိုသူမသိဘူးဆိုရင်နေ့တိုင်းမှာသူကအလုလုပြီးတော့သူများနေတန်းတူလားစာရတဲ့လူပဲဖြစ်နေလိမ့်မယ်။ ဒါပါလေဥပဒေကိုမသိတဲ့အတွက်သူဆုံးရှုံးတာဒီလိုပဲဖခင်ရဲ့နိုင်ငံတော်မှာလေကျမတို့တွေကဒီဥပဒေသားတွေနားလည်ဖို့လိုတယ်။ဟာလေလုယ။အဲ့ဒါမဆာလန်စီယာပြောတယ်ကိုရောကိုရေးဥပဒေသားတွေကိုကျွန်တော်ဆွဲလန်းมาတယ်။ဖခင်ရဲ့ဥပဒေသားတွေဖခင်ရဲ့နှုတ်ကပတ်တော်ပြောချင်တာဖခင်ရဲ့ spiritual realm ရဲ့ principality laws တွေကိုကျမတို့ကနားလည်ရမယ်။အဲ့ဒါတွေကိုဆွဲလန်းမှာပဲကျမတို့အတွက်အကျိုးကြီးမှာဖြစ်တယ် အကြမ်းရောအသိမိဆွေအချို့တွေနော်အာသူတို့တွေပြန်ပြုတ်ပြကြားရတယ်သူတို့နိုင်ငံစင်ကာပူနိုင်ငံမှာသူတို့နေထိုင်နေဒါပေမဲ့အဲ့ဒီမှာရှိရဲ့အချို့သောအလုတ်တမာတွေကဥပဒေကိုသူတို့မသိဥပဒေကိုမသိတဲ့အကြားသူတို့နိုင်ငံကိုနော်သူတို့အဲ့ဒီစင်ကာပူနိုင်ငံမှာတွားပြိုးသူတို့အလုတ်လုပ်ကြတယ်အလုတ်လုပ်တဲ့အခါမှာအင်ရှင်တွေကသူတို့ကိုခွင့်ရက်တင်မပေးဘူးလစာတွေမှန်မှန်မပေးဘူးအလုတ်လုပ်တဲ့အခါမှာသူတို့ဘလို့ပြန်လို့ရမှန်းမသိအဲ့ဒါကအမှန်လို့ပဲသူတို့ချင်းနေ သူတို့ထင်တာကသူတို့ ਨੇ အင်ရှင်ဂျားတဲမှာပြိုးနေစကားကပဲနော်နောက်ဆုံးဆုံးဖြတ်ချဲ့လို့သူတို့ထင်တယ်တကယ်တော့မဟုတ်ပါအဲ့ဒါတွေအားလုံးရဲ့အထက်မှာဥပဒေကဇိုးမိုးနေတာဖြစ်တယ်နော်အဲ့တော့အကယ်လို့သာသူတို့ကသူတို့ရဲ့ဥပဒေကိုသူတို့သိမယ်အလို့သမားတယောက်ရပိုင်ခွင့်သူတို့သိမယ်နော်ဥဒီအရာပုံမအောင်ဆုံးနေဥပဒေကိုသိမယ်ဆိုသူတို့ကပြန်ပြောလို့ရတယ်သူတို့ရဲ့ရပိုင်ခွင့်ကိုသူတို့ပြန်ပြောလို့ရတယ်မန်ကန်နဲ့လာစာမန်ကန်နဲ့အနာယူရဲ့ရက်နော်သူတို့ရဲ့ဘဝတက်တာမှာပိုင်ဆိုင်ခွင့်ရမှာဖြစ်တယ် อ่าตะคาเตียมอ่ะชูหลูတွေကအချို့အင်ရှန်တွေကတရုတ်ကိုဒီအာနော်အပြင်မှာတွားပြီးတော့ဥပမာ attack အမြင့်နေအထက်အမြင့်တိုက်ခန်းနေဆိုလို့ရှိရင်မှန်နေကိုအပြင်ဘက်ကနေတိုက်မယ်ဆိုရင်အရန်ကိုအနေများတာဖြစ်တယ်နော်အဲ့တော့ဒါပေမဲ့သတို့ရေအလုံရှင်တွေကသူတို့ကိုဒီလို အန် नीय များတဲ့အလုပ်တွေကိုလုတ်ခိုင်းနေတကယ်တော့ဒါသူတို့ရဲ့ right ဖြစ်တယ်မလုပ်ဘူးလို့သူတို့ပြောပိုင်ခွင့်ရှိရယ်စင်ကာပူအစိုးရရဲ့ချမှတ်ထားတဲ့စည်းကမ်းတွေမှာလည်းဒါရီရပါပြီးသားပဲဒါပေမဲ့ကိုယ့်ရဲ့ဥပဒေကိုမတိတဲ့အခါမှာအန် नीय များတဲ့အလုပ်တွေကိုသူများပြောတဲ့အတိုင်းလုပ်နေမိတခါတစ်လေမှလည်းယုံကြည်သူအချို့တွေကလည်းရန်သူမာနဲ့ရ Phone နဲ့နှိပ်ဆက်ခြင်းတွေဘာကြောင့်ခံရတာလဲဘာကြောင့်မလို့ นี <dı> ่ได้มายันตัวพวกကိုမာယုံနဲ့အထွေးကိုရထဲပြေးရခါမှာအိုးဟုတ်တယ်ငါရှုံးနေနေလို့ပဲကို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 မလုတ်ရှင်မြင်မဲ့လဲမကောင်းတဲ့ຢာတွေဘာကြောင့်ဆက်လုတ်နေရလဲဘာကြောင့်မို့လို့ညံသွင်းညင်းဈေးချင်းနေရနေကိုကိုယုံမထွက်နိုင်တော့ဘလို့ထင်နေရလဲဥပဒေသားတွေကိုမသိတဲ့အ textwidth ကိုယ like ်တ <outro> <into> <inaudible> ိုင်လဲဥပဒေကိုတိမပဲဥပဒေလဲကိုကလဲအသက်ရှင်နိုင်မှာအချို့လူတွေကဥပဒေကိုမတိတဲ့အတွက်ကိုကဥပဒေချိုးဖောက်တဲ့လူဖြစ်နေတယ်အဲတော့ဘယ်သူကမှဆိုဥပဒေကိုမတိလို့ချိုးဖောက်မိပါတယ် sorry ပါလမ်းမှာ mini ပြထားတဲ့အခါမှာနော်ကားကိုမောင်းမိတဲ့အခါကျွန်တော်ဥပဒေမတိလို့ပါဆိုတိုင်းရေးရမှာဖမ်းမှာမဟုတ်ပါ Mini ပြထားတဲ့နော်ကိုကဥပဒေကိုမတိပဲနဲ့မောင်းမိတဲ့ဆိုရင်တရားပေါက်ဒဏ်ွေရိုက်ခံရမယ်အဖမ်းခံရမယ်မဟုတ်ရင်လဲ ရင်တိုင်းမှုဖြစ်သွားနိုင်တယ်ဥပဒေကိုမတိလို့ပါဆိုတိုင်းဖောက်ပြလို့မရဘူးတိလို့ပဲဖះနိုင်ငံတော်မှာလေဘုရားသခင်ဥပဒေတာရှင်တိနှုတ်ကပတော်ကားနေဘုရားသခင်သွန်သင်ပေးထားတဲ့ဤဥပဒေတာရှင်အဲ့ဒါတွေကိုကျမတို့ကသီးဖို့လို့ရဲမတိလို့ကျွန်တော်ကျမလုံမိတာပါမှာမိတာပါဆုံရှုံသွားရတာပါဆိုတာဟာကျမတို့တို့ကောင်းတဲ့အကြောင်းပြချက်မှာဟုတ်ပါတော့ဘုရားသခင်ကျမတို့ကိုပညာရှိစေခြင်းနဲ့ ငါလူလူတိပညာ ਨੇ သောကြောင့်ဆုံရှုံချင်းတို့ယောက်ကြတိလို့ဖခင်တခင်ပြောရတဲ့သူတွေမဖြစ်ပါစေနဲ့အာမင်ပညာရှိစွာနဲ့ဖခင်ရဲ့နှုတ်ကပတ်တော်ရဲ့ဥပဒေတားတွေကိုကျမတို့လေ့လာဖို့လိုအပ်တယ်သင်ယူဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာမိတ်ဆွေရာအဲ့လိုမျိုးသင်ယူမယ်ဆိုရင်သိရင်ဘဝအတ္တကအောင်မြင်နေတဲ့သူရဲ့အတ္တမှာယောက်လိမ့်မယ်เนาะကျမတို့ ဥပဒေသားတွေကိုနားလေတဲ့သူတွေကဘလို့မျိုးသူတို့ရဲ့ဘဝအသက်ရှင်တဲ့လေဘာသူတို့ရဲ့ရပိုင်ခွင့်လေဘာကသူတို့ကိုကာကွယ်ပေးထားတဲ့အရာလေဘေးအရာကသူတို့မှာအကာအကွယ်ရှိတဲ့လေဘေးအရာကသူတို့မလုံတဲ့အရာလေလုံတဲ့အရာလေနားလေတဲ့ hallelujah အဲ့ဒီပြင်ဥပဒေသားတွေနားလေလူတွေသူများနဲ့အလုလုတဲ့အခါမှာလေဥပဒေနဲ့အညီအလုလုတယ်နော် um contract တွေတည်ချထားတဲ့ဘဇက်တွေပဲအလုမလုပ်ဘူးဒီနေ့မိဆွေတိလားဖျားရဲ့နိုင်ငံတော်ထဲမှာသင်ဟာဥပဒေရဲ့ ဖះနိုင်ငံတော်ရဲ့ဥပဒေကိုနားလေတဲ့ဆိုရင်ရန်သူတို့သင်ဟာဖះနဲ့သူနဲ့ဂျားတဲ့ကချထားတဲ့စည်းမျဉ်းတွေကိုသင်သဘောပေါက်ပြီးတော့အလုံးလုံးနိုင်မှာဖြစ်တယ်။ရန်သူမနဲ့ဒီအောင်သင်ထိလို့မရ။ဒါဖះသခင်ပေးထားတဲ့စာချုပ်ထဲမှာအဲ့ဒါမပေါ့။မင်းငါရဲ့မိသားစုထိလို့မရ။မင်းငါရဲ့တာအမိတွေထိလို့မရ။ငါ့ရဲ့ပိုင်ဆိုင်မှုတွေထိလို့မရ။အမိန့်ပေးနိုင်မှာဖြစ်တယ်။အာမင်အချို့လူတွေကကိုယ့်ရဲ့ ပိုင်ဆိုင်မှုတွေကိုမတိနားမလဲတဲ့အ textwidth မို့လို့ဆုံးရှုံးနေရတယ်။အဲ့တော့ဒီနေ့မှာစူတောင်းချင်းရဲ့ဥပရေတာတွေကိုကျမတို့လေ့လာသွားမှာဖြစ်တယ်။ဟုတ်ကဲ့ဖျားနိုင်ငံတော်မှာတော့ကျမတို့လေ့လာเสียဥပရေတာတွေအများကြီးရှိတယ်။ဒါပေမဲ့အဲ့ဒီအแทးကနေပြီးတော့စူတောင်းချင်းနဲ့ဆိုင်တဲ့ဥပရေတာတွေကိုဒီနေ့မှာလေ့လာသွားမှာဖြစ်တယ်။မ צא ောင်းလေဆိုတော့စူတောင်းတော့တောင်းနေတယ်။အချို့ကစူတောင်းချင်းရဲ့ဥပရေတာကိုနားမလဲတဲ့အတွက်အလွဲတောင်းတဲ့အတွက်ကြောင့် မရကြဘူးလို့ច័នសាក៏ပြောတယ်เนาะအဲ့တော့ညီမတို့အလွဲမတောင်းမိပဲねဖះနိုင်ငံတော်ကချမှတ်ထားတဲ့សុតောင်းခြင်း ਨੇ សိုင် ਨੇ ឧបរិរិがបားတယ်လေငါရဲ့ legal right ကបားတယ်ဖះယウィญญียะ ਨੇ பே ិมาငါဟာဘិលសុតောင်းလို့ရတယ် ਮੰ កាន់စွာတင်တောင်းပေဆိုရင်ទិញសុតောင်းတဲ့អាយារេဟာអ мян សုံអភេរရလာမှာဖြစ်တယ် hallelujah အဲ့တော့ नम्बर တအနေနဲ့เนาะညီမတို့សុតောင်းခြင်းရဲ့ウィญญียะឧបរិរិតា ကဘာရဲ့ဥပရေသားနဲ့တော့မတူဘူးเนาะကျမတို့ကဖခါရဲ့ဝိညာဉ်ကြီးက네ပင်နဲ့ဆိုင်တဲ့ဝိညာဉ်ကြီးကဥပရေသားကိုနားလေပို့ရံအတွက်ဖြစ်တယ်ကဘာမှာကတော့အစိုးရရဲ့ချမှတ်တဲ့ဥပရေသားနဲ့သွားတယ်ဒါပေမဲ့ဝိညာဉ်ကြီးက네ပင်မှာကတော့ဖခါခင်ချမှတ်တဲ့ဥပရေသားနဲ့သွားရတာဖြစ်တယ်အာမင်အဲ့တော့ဝိညာဉ်ကြီးကဥပရေသားလို့ကျမကပြောခြင်းနဲ့အဲ့တော့ suit down ခြင်းနဲ့ဆိုင်တဲ့ဝိညာဉ်ကြီးကဥပရေသားနံမတစ်ကတော့မိ쇠 suit down ခြင်းဆိုတာ you can win ခြင်းဖြစ်တယ်အဲ့တော့ a you can win jin ubritaha juma ru shut down jin ne pe ma a thong pyu ya ma phit de ero juma ru in no di english lo so yin no kaba ye di khong yong ni taya yong ni ma a thong pyu de a ya ga do appeal lo a thong pyu de no laws of appeal appeal lo de so ba le a you can win la mitsi ti la shut down jin ye ni ya ma de ma shut down jin di a you can win jin phit de appeal lo chin phit de appeal လုပ်တယ်ဆိုတာကဘာလဲเนาะအတိတ်ပေကအယူကံဝင်နေဆိုတဲ့အတိတ်ပေကဘာလဲဆိုရင်အထက်ကအရာရှိတယောက်ယောက်ကစုံပစ်စ်ချထားပြီးတော့အရာကိုပြောင်းလဲပြီးပို့ရန်အတွက်အတနာခံခြင်းဖြစ်တယ်အထက်ရရှိတယောက်ကစုံပစ်စ်ချထားပြီးတော့အရာကိုပြောင်းလဲပြီးပို့ရန်အတွက်အတနာခံခြင်းဖြစ်တယ်စူတောင်းချင်းရဲ့ဥပဒေသားဟာကျမတို့ အတနာခ ੰਜ ဘုရားကရင်ရှိမှောက်မှာဘုရားချထားပြီးသောသုံးပြချက်တီးကိုပြောင်းလဲဖို့ရန်အတွက်အတနာခ ੰਜ ဖြစ်တယ်။အမေဆွေပဲများသိလေ။ကျမတို့ဒီ suit down တဲ့အခါမှာအခြေအနေတွေကိုပြောင်းလဲစေတယ်။ကျမတို့ suit down တဲ့အခါမှာနိုင်ငံရဲ့အနာဂတ်တွေပြောင်းလဲလာတယ်။ကျမတို့ရဲ့အနာဂတ်တွေပြောင်းလဲလာတယ်။ကျမတို့မိသားစုရဲ့အနာဂတ်တွေပြောင်းလဲလာတယ်။မိဆွေတွေရဲ့အနာဂတ်တွေပြောင်းလဲလာတယ်။အသင်းတော်ရဲ့အနာဂတ်ပြောင်းလဲလာ။နောက်မျိုးဆက်တွေရဲ့အနာဂတ်တွေပြောင်းလဲလာတယ်။ ဘာကြောင့်လဲဆိုတော့စုတောင်းခြင်းကအယူခံဝင်ခြင်းဖြစ်တဲ့အတွက်ဖီးယားသခင်ရှိမောင်းဖီးယားသခင်စွန်ပြချက်ကိုပြောင်းလဲစေတဲ့အတွက်ဟာချွပြောမယ်ဖီးယားသခင်စွန်ပြချက်ကိုဘယ်သူကပြောင်းလဲနိုင်မှာမလို့လဲမိစွေတဲ့ပြောင်းလဲစေနိုင်တယ်ဘာကြောင့်လဲဆိုတော့ဖီးယားသခင်ကသူ့ရဲ့အလိုတော်အတိုင်းဆုတောင်းမဲ့လူကိုရှာနေတယ် အကျိုးအရာတွေကဖခါကဆုံးဖြတ်ချက်ချရတာသူ့ရဲ့အလိုတော်မဟုတ်ဘူးဒါပေမဲ့လေညီကြီးမှဆူတောင်းနေလူမရှိတဲ့အတွက်ကြောင့်မို့လို့ဖခင်ကလည်းဆုံးဖြတ်ချက်ကိုချရတာဖြစ်တယ်အဲမဲ့အကယ်လို့များညီကြီးပေါ်မှာဖခါရဲ့အလိုတော်ကိုသိပြီးတော့ဆူတောင်းနေသူပေါ်လာမင်းဆိုရင်ဖခါသူ့ရဲ့ဆုံးဖြတ်ချက်တွေကိုပြောင်းလဲပေးမှာဖြစ်တယ်ဥပမာကျမတို့အာဗြဟံသတော်ုန်နဲ့ဂိုမောရာမြို့ကိုဆူတောင်းပေးတဲ့အခါမှာသတော်ုန်နဲ့ဂိုမောရာဖခါကဖြက်စီးတော့မယ်လို့လာပြီးအာဗြဟံကိုအကြောင်းကြားတာဖြစ်ပါ အာဗြဟံကိုဖခင်ကလာပြီးတော့တောတုန်နေဂိုမောရာမြို့ကိုစူတောင်းပါလို့ပြောတာမဟုတ်ပါဘူး။သူဖြတ်စည်းတော့မယ့်အကြောင်းကိုလာပြောတယ်။ဒါနဲ့အာဗြဟံကတိတယ်။ဖခင်ကခက်စည်းကျင်တဲ့ဖခင်မဟုတ်ဘူး။ကေတင်ကျင်တဲ့ဖခင်။ဒါကြောင့်မလို့ဒီယခုချင်းထိတိုင်အောင်မဖြတ်စည်းဘဲနဲ့စောင့်ဆိုင်နေတာဖြစ်တယ်။ဒါပေါ်အာဗြဟံတိတဲ့အတွက်သူစူတောင်းတယ်။ဖခင်တင်ရှိမှပြောတယ်ကိုတော့ဤမြို့မှာဖြောင်းမတဲ့လူ90ရှိမယ်ဆိုဤမြို့ကိုမဖြတ်စည်းပါနဲ့။ ဒီမျိုးမှာဖြောင်မဲ့တဲ့လူ40ရှိမယ်ဆိုမဖြစ်စည်းပါနဲ့30ရှိမယ်ဆိုမဖြစ်စည်းပါနဲ့နောက်ဆုံးမှာဖရာသခင်နဲ့သူအပြက်အလန့်သူစကားပြောရင်ဖရာရှိမှသူအယူခံဝင်တယ်ဖရာကြီးဆုံးဖြတ်ချက်ကိုပြောင်းလဲပေးဖို့ရန်သူအတနာခံတယ်နောက်ဆုံးကိုတော့ဒီမျိုးမှာဖြောင်မဲ့တဲ့လူ100ရောက်ရှိရင်ဒီမျိုးကိုမဖြစ်စည်းပါနဲ့ဆိုပြီးတော့သူကဆုတောင်းတယ်အဲ့လိုမျိုးသူဆုတောင်းတဲ့အခါဖရာသခင်ကဒီကိပဲသူရဆုတောင်းခြင်းနောက်ကိုလိုက်လျောပေးတယ်ဆိုတာမြင်တယ် ဖခင်ရေကံကျမတို့သူရှေ့မှာခြေဆုတော်ကိုယုံကြည်ပြီးတော့အတနာခံမဲ့စိုးရင်ကျမတို့ရေဆုတောင်းကိုလိုက်ရောပေးမှဖြစ်တယ်ပြောပါဖခင်ငါ့ရဲ့ဆုတောင်းကိုလိုက်ရောပေးမယ်ဟာလေလုယအဲ့ဒါအပီလ်လို့တဲ့ဆုတောင်းခြင်းဥပဒေသားဖြစ်တယ်မိစေဖခင်တခင်ကတင့်ရဲ့အတနာခံခြင်းကိုစောင့်နေတယ်ကျမတို့တရားယုံနေမှာအချို့သော case တွေကစွန်ပစ်ချားတဲ့အခါမှာမမြတ်တာဘူးလို့ အော်ဒီတရကံကခံစားရတဲ့ဆိုရင်သူတို့မှပြန်ပြီးတော့အယူခံဝင်ခွင့်ရှိအပီလ်လုပ်ပိုင်ခွင့်ရှိတယ်ဒီလိုပဲကျမတို့လေဖျားသခင်ရှေ့မှောက်မှာပြန်ပြီးတော့ကိုရောဒီလိုမဆုံးဖြတ်ပါနဲ့ကျွန်တော်ကျမတို့အတနာခံပါတယ်ဒီဒီအရာကြီးကိုရောဖျားသခင်ရဲ့တနာခြင်းဂယုဏရှိတဲ့အတိုင်းပြန်လေပြီးတော့မဆပေးပါခွင့်လွတ်ပေးပါတနာပါ ကျမတို့အတောင်းခံ mei ဆိုရင်ဖယားသင်ကပြန်လဲပြီးတော့တဲ့ရဲ့အမှုကိုအကြည့်ရှုပြန်ကျော်ပေးမှဖြစ်တယ်။ hallelujah ဒီဥပရိတာကိုတိပြီးတော့ဆောက်စပြီးတော့ဆုတောင်းပါ။အချို့တွေကဖယားဆုံးပြက်ပြီးပြီပဲငါဘဝလုံးလုံးမရတော့ဘူး။ငါဘဝတော့ဆုံးရှုံးတော့မှာပဲ။ဖယားကငေါမချစ်တော့ဘူး။ငါအမားတစ်ခုကြောင်းမလို့ဖယားသင်ငေါဆွန့်လွတ်လိုက်ပြီးကိုယ့်ကိုကိုတွေးပြီးတော့ဘဝကိုဆုံးရှုံးခံရေစုံမျောဖို့ရန်တော့စဉ်းစားနေတယ်။ no အဲ့လိုမလုပ်ပါနဲ့သင့်မှာအယူခံဝင်ခွင့်ရှိတယ်ဖယားသခင်ရေရှင်းပေါက်မှာပြန်လှည့်ပြီးတော့အတနာခံခွင့်ရှိတယ်ပြန်လှည့်ပြီးတော့ဖယားခင်ဒီအမှုကိုပြန်ပြီးနောက်တစ်ခါကြည့်ပေးပါနောက်တစ်ခေါက်ပြန်ပြီးတော့စဉ်းစားပေးပါကျမတို့မှာပြောပိုင်ခွင့်ရှိရဖြစ်တယ်အာမင်အဲ့တော့အာဗြဟံဖြစ်ဖြစ်ပါကျမတို့မမြင်ရလဲဆိုတော့ဖယားခင်အဲ့ဒီမြို့မှာ10ယောက်ရှိမယ်ဆိုရင်ဖြောင်းမှတ်တဲ့လူ10ယောက်ရှိမယ်ဆိုရင် ဖျက်ကမဖြစ်စည်းဘူးလို့ပြောတယ်။အာဗရာဟံတောင်းဆိုတဲ့အတိုင်းဖခင်လက်ရောပေးတယ်။မိဆွေသင်တောင်းဆိုမယ်ဆိုရင်သင်နဲ့ကျမကသာတိတ်တိတ်ဆိတ်ဆိတ်မနေဘဲနဲ့ဖခေရေရှင်းပါမတောင်းဆိုမယ်ဆိုရင်ဖခေကကျမတို့ရဲ့တောင်းသမျှသောဆုတွေကိုကြားပြီးတော့ပြန်လဲပြီးတော့အပြည့်ပေးမှာဖြစ်တယ်။အာမင်ဒါရင်တာမကြလေးဘူး။ဟောကျမတို့မောရှေခင်မှာလေမောရှေက သောမောကိုတွားတဲ့ချိန်မှာ Ithrela Lu ရဲ့အောက်မှာ نوا ယိုကိုလှုပ်ပြီးတော့နော်ဒါငါတို့ကိုတင်တဲ့ဖရားပါဆိုပြီးတော့မိုင်းလဲဆိုတာကိုကိုွယ်မှုတွေပြူတယ်အဲ့တော့ဖရားကမြင်တဲ့ခဖရားကဘာပြောလဲဆိုတော့ငါဒီလူမျိုးကိုမြေကြီးပေါ်ကနေ wipe up လှုပ်တော့မယ် wipe up ဆိုတာကလုံးဝအပြက်ခေရှားမှာ Ithrela Lu ဆိုတာမြေကြီးမှာမရှိတော့အောင်ငါလုပ်မယ်ဆိုပြီးဖရားကအမျက်ထွက်တယ်ဒါဖရားရဲ့ decision ဖရားကစုံဖြတ်ချက်ဒါမယ့် Moshe ကဘာပြောလဲဆိုရင်ကိုရောအဲ့လိုမလုပ်ပါနဲ့ကိုတို့ရဲ့ Cio, a, ya, kan, ken, ire, ken, agency ကိုနောင်တရပါအဲ့လိုပြောလို့ဖရရားနောင်တရခင်ဖရရားကအမားလုံးမိတယ်လို့ပြောတာမဟုတ်ဖရရားကဒီ agency ကိုပြောင်းလဲပေးပါပြောင်းလဲပြီးတော့သူအယူခံဝင်တယ်ကိုတော့ဒီအမှုကိုပြောင်းလဲပြီးစဉ်းစားပေးပါဖရရားကစုံစမ်းစစ်ဆေးပြီးမြေကြီးပေါ်မှာအဲ့ဒါကိုပြန်ပြီး appeal လုပ်မဲ့လူရှိမယ်ဆိုရင်ပြောင်းလဲပြီးအယူခံဝင်နေသူရှိမယ်ဆိုရင်ဖရရားကအဲ့လူရေဆူတောင်းတာနားညောင်းမှာဖြစ်တယ် တကယ်ပဲပေရယာမောရှေစုတောင်းတယ်အောင်နားညောင်းတယ်အဲ့ဒီလူတွေကိုဘုရားသခင်မဖြတ်စည်းဘူးအဲ့ဒီသူတွေကိုဆက်လက်ပြီးတော့ဘုရားသခင်ဂရီတော်ပြည်ကိုခေါ်ဆောင်ပို့ရန်အတွက်ဆုံးဖြတ်တယ်ဟာလေလုယာအမေဘယ်နှစ်ယောက်တည်းလဲမိတ်ဆွေတင့်ရယ်ဆုံးဖြတ်တင့်စုတောင်းချက်တွေကဘုရားရဲ့ဆုံးဖြတ်ချက်တွေကိုပြောင်းလဲစေတယ်ဘုရားသခင်ဟာသူရဲ့လူနဲ့အတူတူကြီးကြီးမားမားအလုပ်လုပ်မှာဖြစ်တယ်တည့်ရ်မှာမိရီယံကမောရှေအပြစ်တင်တယ်မောရှေ မင်းကပဲပရောဖက်မဟုတ်ဘူးငါတို့လေပရောဖက်ပဲမိုးရှီကအဲ့ဒီအချိန်မှာမိမယူတဲ့ကိစ္စနဲ့ပတ်သက်ပြီးမီရီယံမကျေနပ်ဘူးအဲ့အတွက်ကြောင့်လို့မိုးရှီက तू အပြစ်တင်တယ်ပြီးတော့သူ့ကိုယ်သူလည်းမိုးရှီထက်မှ तू ကချိမြောက်တယ်အဲ့ဒီခါမှဘုရားသခင်ကမီရီယံကိုဆုံးမပြီးတော့နူနာဆွဲစေတယ်လက်ပရောစီဖြစ်သွားတယ်အဲ့ဒီခါမှ तू ကယောဂါဆွဲတဲ့အတွက်ကြောင့်တက်ပြင်းမှထုတ်ထားရတယ်မိုးရှီကဘုရားသခင်ရှိမှလာပြီးတော့စွတ်တောင်းတယ်ကိုရောအင်းအမှုကနေ อีดูกุขลุเปิบาเปลี่ยนเลยพี่จ้างมาสิบาม้อศีเอตนาขันเนอะอะตเปลี่ยนเลยมิเรียนห่านูนาซ้วยดาเนะลุหมยอดขึ้นหย่ะบิเปลี่ยนเลยจ้างมาตัวเมษวยเต็นสุตองเปจินอ่ะพิงลุรีจ้างมาลาซีไนเนะพะย่ะแกนฉาดาพี่ต้อดีซิชั่นเนะเปียงเลยดิผิดละเลยเนะนายงานอ่อปอมพะย่ะแกนอเม็ดตอต้นลองจินขันเนียดละจมรี่สุตองจินอ่ะพิงลุหมยอด နိုင်တာဖြစ်တယ်အာမင်လူတွေပေါ်မှာဖယားဆုံးပြချက်ကျတွေ့တယ်မိသားစုဝင်နေဖြစ်ကောင်းဖြစ်လိမ့်မယ်ညီအစ်ကိုမောင်နှမတွေဖြစ်ကောင်းဖြစ်လိမ့်မယ်တို့ပေါ်မှာဖယားတခင်ဆုံးပြချက်အမင်္ဂလာနဲ့ပတ်သက်တယ်နော်ဖယားတခင် decision ချပြီးတော့ပြီးဘာကြောင့်လဲတို့ဖယားပုံကန်တဲ့အဲ့အတွက်တို့ဖယားတခင်ဆွန့်ပြတဲ့အဲ့အတွက်ဖယားဆုံးပြချက်ချပြီးတော့ပြီးဆိုပေမဲ့မိษွေ suit down လို့ရသည်တယ်စတင်ပြီးတော့ဖယားဟဲ့ရှေးမှောက်မှာကျွန်မတို့ suit down ခြင်းနဲ့အယူခံဝင်ရအာမင်တိုင်းတော်မကတိမိษွေတရက်မှာ ကိုဟဲ့အင်ွေတွေကမိုးရှင်ရဲ့အာယုံကိုပုံကန်တယ်ကိုဟဲ့အင်ွေတွေတကယ်တော့လေဝိသားတွေပဲတို့ကဒါပေမဲ့မိုးရှင်ရဲ့အာယုံကိုတို့ကမကျေနပ်ဘူး ထိတ်ဆုံးကကောင်းဆောင်နေရမှာပဲယူသားလို့မင်းတို့ပဲကောင်းဆောင်ဖြစ်နေတာမို့ငါတို့လေကောင်းဆောင်ဖြစ်နေတယ်မင်းတို့ကအမှုရောဆောင်အမှုရောဆောင်ဆိုပြီးအယံပြောလွန်းတယ်ဘာသာရေးအယံဆန်လွန်းတယ်မင်းတို့ဖျားအတွက်အယံလုတ်လွန်းတယ်တို့ကမောရှင်တဲ့အယုံဖျားနဲ့ရင်နီးတာအယံဆက်ကတားတို့မကြေနပ်ဘူးငါတို့လိုပဲလောကဆန်ဆန်နေပါလို့တို့ကဆိုလို့ချင်တာဖြစ်တယ်အဲ့လိုမင်းတို့ပုံကံနဲ့အခါမှာဖျားကံတို့တရက်မှာမြေကြီးတွေဝါမျိုးပြလိုက်မြေမျိုးသွားတယ် ဟာဒါတကယ်တော့ကြောက်စရာကောင်းတဲ့ကိစ္စဖြစ်တယ်။ဟောဒါចန်းစာတွေမှာလည်းတကယ်ရှိရဲအချို့လူတွေဟာမြေမျိုးတွေဆိုတာမဖြစ်နိုင်ပါဘူးလို့ပြောလိုက်ပေမဲ့မဟုတ်ဘူးဒါဖျားတဲ့ကင်အမျက်ဖျားတဲ့ကင်အမျက်နိုးဆိုတဲ့အတွက်ကြောင့်မလို့မြေကြီးကသူတို့ကိုအရှင်လက်လက်ဝါးမြို့သွားတယ်။ပြီးတော့အဲ့ဒီနေရာမှာရှယ်လူ250ပုံကန်တဲ့လူ250ကိုလည်းရစ်ပလင်ကမြေချပြီးတော့လောင်းတယ်။လူတွေအကုန်လုံးထပ်ပြေးရတယ်။ဟုတ်ဘူးဘွပြကိုးကြွယ်တဲ့နေရာနေပြီးတော့ကစင့်ကလေးအကုန်ထပ်ပြေးရတဲ့ကိစ္စတွေဖြစ်ကုန်တယ်။အဲ့ဒီအချိန်မှာမိုးရှယ်ချက်ချင်းပဲ အာယုံကပြောတယ်အာယုံကယေပရဟိမင်းလေးအာယုံကပြောတယ်အာယုံသွွားပါဖရာင္ကေရှင်မမသွွားပြီးတော့နန့်သားပေါင်းမျိုးရှုပြီးတော့ဖရာင္တောင်းမှန်ပါဒါနဲ့အာယုံကချက်ချင်းမဲ့သူ့ရဲ့ယေပရဟိဝိတ္တစာတွေကိုဝစ်ပြီးတော့ဖရာရဲ့ရှိဆုံးမှာနော်ဖရာရဲ့ရှိတော်ကိုသွွားပြီးတော့ဖရာထခင်ကိုအပြစ်ဝင်ချတောင်းမှန်တယ်ကိုတော့ဒီလူတွေကိုတော့ကိုွှန့်ပြစ်ပြီး ပုန်ကန်မိတဲ့အရာတော့ကျွန်တော်တောင်းပန်ပါတယ်တကယ်တော့အာယုံကပြင်းမာမိတာမဟုတ်ဘူးသူတို့ကအာယုံနဲ့မိုးရှေကိုအပြစ်တင်လို့ဖခင်ကဆုံးမတာတကယ်တော့သူတို့ကအပြစ်တင်တဲ့ရန်သူတွေပဲအာယုံစွမတောင်းပင်းခြင်းလဲရတယ်ဒါပဲအာယုံတည်တယ်သူကြီးစွတောင်းခြင်းကိုဖခင်ကနားညောင်းပြီးတော့အဲ့ဒီလူတွေကိုလွတ်မြောက်ခွင့်ပေးမှာဖြစ်တယ်အာမင်ဒီနေ့မိတ်ဆွေသင်လဲပဲ အဲ့ဒီလူ၆တွေသုတောင်းပြရမယ်။အချို့လူတွေတင်းပြမားနေတဲ့လူတွေလည်းဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့အချို့လူတွေလည်းတင်းကိုဒုက္ခပေးနေတဲ့လူတွေလည်းဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ဘုရားသခင်ကတင်းကိုသုတောင်းစေခြင်းတယ်။တကယ်လို့သူရဲ့ဘဝအတ္တလွမြောက်ဖို့ရန်အတွက်အဓိကသောအချက်ကတင်းစီမှာရှိနေတယ်။ဘုရားခင်အဘိမလတ်မင်းကိုစုံမားတဲ့အခါမှာလည်းအဘိမလတ်မင်းလွမြောက်ခြင်းကအာဗြဟံစီမှာရှိနေတယ်။အာဗြဟံသုတောင်းမှာပဲ လွမြောက်ခွင့်ရတယ် hallelujah amen အဲ့တော့ abraham ဟာတကယ့်ကိုနော်စွတောင်းခြင်းအပြင်လူတွေများစွာသူကောင်းကြီးဖြစ်စေတယ်မောရှေရဲ့စွတောင်းခြင်းအပြင်လူတွေကလွမြောက်ခြင်းခံကြတယ်နိုင်ငံလိုက်ကယ်တင်ခြင်းခံကြတယ်ဒီနေ့သင်ရဲ့စွတောင်းခြင်းအပြင်လူတွေများစွာဟာ ဖျားသခင်ပြင်ဆင်ပေးထားတဲ့ဘန်းနိုင်လေးကိုရောက်လာမှာဖြစ်တယ်။ဟာလေလုယအာမင်အဲ့တော့ the lots of appeals เนาะဒီကိုးစားပြူပြီးတော့ဖျားရှိမောက်မှာဝင်ပြီးတော့တောင်းမှန်းခြင်းကိုကျမတို့တီးပြီး၊ကင်ဆွေးပြီးတော့စတင်အမှုတော်ဆောင်ဖို့ရန်အတွက်လိုအပ်တယ်။အာမင်အဲ့တော့เนาะကိုကိုရိုင်းအတွက်လေးပဲကျမတို့ဖျားရှိမတောင်းလျှောက်လို့ရပါတယ်။ Hezekiah min ဆိုရင်သူတနေ့မှာ Prophet Isaiah ရလာပြောတယ်။ Hezekiah min တေးရမယ်အချိန်ရောက်ပြီ။အခုယောဂာနေမယ့်တတ်တာမှမဟုတ်ဘူး။ တော်တော်လေးကိုခွန်အားရစရာကောင်းတဲ့ဇာကားပဲဖြစ်တယ်။မိတ်ဆွေကျမတို့သားအ í ဇာကားကြားမယ်ဆိုဘယ်တော့ဒီစိတ်တက်ကြမလဲ။ဒါပေမဲ့ဟေဇိကိယကအံ့ဩကြောက်ကောင်းနေဖယားသင်ရှိကိုဝင်ပြီးတော့ပြန်ပြောတယ်။ကိုတို့ကျွန်တော်ကိုစေရရတဲ့ခွင်မပေးပါနဲ့။ဆက်ပြီးတော့အသက်ရှင်ရတဲ့ခွင်ပေးပါ။အကြီးအကျယ်ဖယားသင်ရှိမှောက်မှဝင်ပြီးတော့အယူကန်ဝင်ဆူတောင်းတယ်။ဖယားရဲ့ဆုံးဖြတ်ချက်ကိုပြောင်းပေးဖို့ရန်သက်သူတောင်းဆိုတယ်။ဖယားကအဲ့ဒီကောင်မှာဟေရှာယကိုပြောင်းပြောတယ်။ ဟေရှာယာမနန်တော်ရေကနေအပြင်းအထန်မရောက်သေးဘူးနန်တော်ဝင်ထဲမှာပဲရှိသေးတယ်ဘရားခံပြောတယ်။ပြန်သွာဟေဇဂီစီကိုပြန်သွာပြီးတော့ပြောသူကနောက်သက်59နှစ်အသက်ရှင်ရတဲ့အခွင့်ကိုပေးမယ်။ဟမ်?ကိုရောခုနကမင်းကျတော့ပြောတော့ခုသိမယ်ဆိုအခုကျတော့ကိုရောပြန်ပြီးတော့59နှစ်အသက်ရှင်အောင်မယ်ကျနော့်ရောရှင်ပြန်ရတော့မျက်စိနောက်တော့မှာပဲမဟုတ်ဘူးဘရားခံပြောမဟုတ်မင်းသွာပြန်ပြောရမယ်။ဒါနဲ့ဟေရှာယာပြန်သွာပြောတယ်ဟေဇဂီမင်းမသေးရတော့နောက်သက်59နှစ်မင်းအသက်ရှင်ရတဲ့အခွင့်ရမယ်။ ဝ้าวဖယားတကင်သူစုံမစချပီးပီးဒါပေမဲ့စွတောင်းနေသူရှိမယ်ဆိုရဲဖယားတကင်သူ့ရဲ့အေဂျင်စီတွေကိုပြင်မယ်။ဒါကြောင့်လေးဆိုဖယားတကင်ဟာဂျေဇူးပြုခြင်းနဲ့ဖယားတကင်ယွနာပြုခြင်းနဲ့ဖယားချမ်းမာခြင်းပေးခြင်းနဲ့ဖယားလွတ်မြောက်ခြင်းပေးခြင်းနဲ့ဖယားတေးစီခြင်းနဲ့ဖယားမဟုတ်ရှင်စီခြင်းနဲ့ဖယားဖြစ်တယ်။ကျန်းခတ်ခြင်းနဲ့ဖယားမဟုတ်ဘူးအပြစ်လွတ်ပေးခြင်းနဲ့ဖယားတကင်ဖြစ်တယ်။အာမင်အဲ့ဒီအားကိုကျမတို့ယုံကြည်ပြီးတော့မြေကြီးပေါ်မှာ ဆူတောင်းမဲလူတွေလိုအပ်နေတာဖြစ်တယ်အဲဒါကြောင့်ဆူတောင်းချင်းဟာအလွန်တကိုယ်ကြီးပါလေတင်မြည်ကြီးมาနေတဲ့အခါမှာကောင်းခင်ရောမြည်ကြီးရောနှစ်ခုစလုံးကိုတင်ဟာကောင်းကြီးဖြစ်စေချင်တဲ့ဆိုရင်ဆူတောင်းပါတင်ဆူတောင်းမဲဆိုရင်ဖခင်လေးဂျင်းနဲ့မဲလူတွေလေဂျင်းနဲ့လိုက်မယ်လူတွေအတွက်လေကောင်းကြီးဖြစ်စေလိုက်မယ်ဖခင်နှလုံးသားလေးဂျင်းနဲ့တဲ့လူတွေအတွက်လေကောင်းကြီးဖြစ်စေအဲမို့ဆူတောင်းချင်းကကျွန်တော် ကောင်းငင်ရောမြေကြီးရောကောင်းကြည့်ဖြစ်စေတဲ့အလုပ်ဖြစ်တယ်။ဒါနေကွာဒီနေ့ကဆပ်ပြီးလို့စူတောင်းချင်းထဲမှာပို့ပြီးတော့အချိန်ယူမလဲ။စူတောင်းချင်းကအလွန်ကြီးမားတဲ့တကူလက်နက်တစ်ခုဖြစ်တယ်။ကျမတို့စူတောင်းချင်းမရှိဘူးဆိုရင်ကောင်းငင်ကအရာတွေမြေကြီးကိုမရောက်လာနိုင်။ကောင်းငင်ကရယူနာမြေကြီးကိုမရောက်လာနိုင်။ကောင်းငင်ထောက်ပံ့ခြင်းနဲ့မြေကြီးကိုမရောက်လာနိုင်။စူတောင်းမှသာလျှင်ကောင်းငင်ရ िसोर्स တွေဟာမြေကြီးကိုရောက်လာမှာဖြစ်တယ်။ အဲ <test> ့တော့ဒီမှာတို့ကြည့်ပြီးတော့ဖျားယင်ရှင်းမမအယူခံဝင်တဲ့သူတွေကျမတို့ဖြစ်ဖို့ရယ်လိုအပ်တယ်။ဟာလေလုယ။အာမင်။အဲ့တော့ကိုယ့်ရဲ့အသက်တာအတွက်ပဲဖြစ်ဖြစ်ဟေဇက်ကိလိုမျိုးကိုယ့်ရဲ့အသက်တာအတွက်အယူခံဝင်လို့ရပါတယ်။မောရှိလိုမျိုးတိုင်းပြည်အတွက်လည်းအယူခံဝင်လို့ရတယ်။အာယုံလိုမျိုးလူမျိုးတွေအတွက်အယူခံဝင်လို့ရတယ်။မောရှိလိုမျိုးမီရီယံကိုယ့်ရဲ့မိသားစုအတွက်ညီကိုမောင်နှမတွေအတွက်အင်း အယူခံဝင်လို့ရတာဖြစ်ပါတယ်အာမင်အာဗရာဟံလိုမျိုးဟုတ်လားမျိုးရည်အတွတ်အယူခံဝင်လို့ရတယ်အဲ့တော့ညီမတို့ကိုယ့်ရဲ့ဖျားသိခင်ရဲ့အထေးမှာကိုယ့်ရဲ့ rights ကိုတိဖို့လို့တယ်ဖျားသိခင်တဒါးတဲ့ suit down ကျင်းနဲ့ဆိုင်တဲ့ညာမကိုနားလေပြီးတော့မတ်တက်ရက်မဲ့သူတွေလို့တယ်အာမင်ဒီဥပရိသားတွေကိုတိပြီးတော့မတ်တက်ရက်ရမယ် အဲ့ဒီမှာ جما တို့ suit down လိအခါမှာဖြစ်လာမှာမဟုတ်ပါဘုရားဆုံးဖြတ်ပြီးသားအရာတခုဘုရားပြင်မှာမဟုတ်ပါဘူးလို့မတွေးပါနဲ့ဘုရားခင်ကသူ့ရွှေဆုံးဖြတ်ချက်တွေကို suit down ခြင်းအဖြစ်ပြင်မဲ့လူတွေကိုစောင့်နေတာဖြစ်တယ်။အာမင် rise up why's up prayer area hallelujah အာမင်ဒုတိယဥပဒေသားကတော့ဗာလဲဆိုရင် laws <laughs> of wills ဖြစ်တယ်။ဒီအရာကိုကျမတို့ဘာမှမမြင်ရလို့တော်တော်များများတော့အချိန်နေမှာတေတန်းစာရေးတဲ့အခါမှာကျမတို့ဒီ laws <laughs> of wills ကိုအသုံးပြတာဖြစ်တယ်။ เตียนซายีเดลูเยซันนาก็บาเลยตู้ซันนาก็ตู้เอ็งโกตู้เยตาโกเป้โพล่ะตู้ตะมี้โกเป้โพล่ะนะโมตูตูม่าริโกเป้โพล่ะตู้บะโลမျိုးยีွယ်เจ็จရှိလဲအဲ့ဒီအရာအတိုင်းဖြစ်ကိုဖြစ်ရမယ်ဆိုတော့ဥပ္ပရေတာလောကကြီးမှာရှိပါတယ်တင်းဖယားရဲ့နိုင်ငံတော်มาเลยပဲဒီဥပ္ပရေတာရှိတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရ아멘အထွတ်ထိပ်สุตองจีนมาဖယားရဲ့အလိုတော်ကပြည့်စုံမယ်ဆိုတော့ အုံရေတာရှိတာဖြစ်ပါတယ်။တော့ကျွန်မတို့အတူဖတ်ချင်းကရှင်အောဝါရက်စာပထမစာအောင်ခန်းချင်းငါအငယ်1495မှာတွေ့မယ်ဆိုကျွန်မတို့အတူဖတ်ရအောင်1 2 3ငါတို့ဒီဖယားသခင်အထံတော် night ရေးရင်ချင်းအเจ้าဟုမူကငါတို့ဒီအလိုတော်နဲ့အညီတဇုံတစ်ခုသောဆုကိုတောင်းလျှင်ဖယားသခင်ဒီနားထောင်တော်မူ၏ဆုတောင်းသမျှသောစကားတို့ကိုနားထောင်တော်မူသည်ကိုငါတို့သိလျှင်အထံတော် night တောင်းသောဆုတို့ကိုယျမြီဟုသိရကြ၏အာမင် အလိုရောနဲ့အညီတစုံတစ်ခုသောစုကိုတောင်းရင်ရမယ်ဖခင်ကနားထောင်မယ်ကျမတို့တောင်းချင်တော့တောင်းတာမဟုတ်ဘူးသူ့ရဲ့အလိုရောကိုသိပြီးတော့တောင်းရပါအဲ့တော့တေးနန်းစာရေးထားတဲ့လူကပြောတယ်ဒါငါ့ရဲ့အလိုဖြစ်တယ်စို့ရဲ့ဒီရပိုင်ခွင့်ရှိတဲ့လူဟာသူ့ကိုသူ့အပေါ်မှာရှိတဲ့လူသူ့အပေါ်မှာ น้องตีรั้นสาท้าเกเรหลูเยอโลตางยาบ่ายคว้นตุมาชื่อเลยซะตุตียะมั้ยทีโลไปจมรโหล่เยชูคริสต์รัวเมจีก็นี่ไม่ตวคิมอ่ะจมรปู่มาตุท้าได้อโลรอ2โหตุเปียวทวพี่ๆพระญาติกินเลยตุเยอโลรอ2นกบะดนเนี่ยจมรก็เปียวทวพี่ๆได้พระก็ไม่ตีป่าวตีรั้นสาซุโหล่เนาะพระญาติตีนี่ดามุ่พระญาติกินก็ เยเนจีတายอသက်ရှင်เนเยชูသည်၃ရက်မြောက်နေ့မှာရှင်ပြန်ထမြောက်ပြီးယနေ့ဒီတိုင်းအောင်အသက်ရှင်နေတော်သူဖြစ်တယ်။သွေးဝိညာဉ်တော်အဖြေကျမတို့ရဲ့အနာမှာရှိနေတယ်။အာမင်။ဒါပေမဲ့ယေရှုအမြည်ကြီးပေါ်မှာလွန်ခဲ့တဲ့1,000နှစ်ကရှိတကယ်ဆုံးရှိတော့တာတော့မဟုတ်။လူခန္ဓာကိုယ်အနေနဲ့တော့မရှိဘူး။တန်ရှင်းသောဝိညာဉ်တော်အနေနဲ့ကျမတို့ရဲ့အနာမှာရှိနေတယ်။ဟာလေလုယာ။ဒါပေမဲ့သွေးအလိုတော်ကိုကျမတို့ကသိပြီးသူပေးထားတဲ့အမွေသူပေးထားတဲ့ကျမတို့ရဲ့ អោសាចំមរួយရៃតស្ទេကိုចំមរួយកាទីពីរសុតោយាមអាមេអលូររណេអញទសុងតគុតោសុបូតោយិនយាមឡាយាមេភាយាកិងាណោថោមេលុកិរិបេថារហាឡេលូយ៉ាអចុដោលុរីយ៉ាណោអលូររឈីយាមបောអលូររមិនឈីណោបេយាមឡេអើរតបោហ្អាអលូររបាឈីលេសូថាទ្រូទីបងមិនយាម နော်ပြန်တော့ဒီခွာကြတော့အကျိုးကအလိုလိုရှိရင်ဖယားသခင်အလိုလိုဖြစ်လာစေမှာပဲငါစုတောင်းကြရမလို့ပါအလိုလိုရှိရင်သူကသူဖြစ်လာပါပဲအလိုထင်တယ်မဟုတ်ပါဘူးအလိုလိုနဲ့အညီတစုံတစ်ခုသောစုတောင်းပါလို့ပြောတဲ့အခါမှာဖယားကအလိုရှိတယ်ဒါပေမဲ့ကျမတို့ဘက်ကနေတောင်းရမယ်တောင်းရမယ်အလိုလိုရှိတဲ့အလိုလိုဖြစ်လာမလားမဟုတ်ဘူးကျမတို့ဘက်ကစုတောင်းခြင်းနဲ့ပါဝင်မှုရဲ့အတွက်လို့ရဥပမာဆိုပါဆိုအေလီယာတည့်ရက်မှာ သူကဖရရကံသူ့ကိုပြောခိုင်းတယ်ဣဒရီလာတိုင်းပြည်မှာ3နာရီနဲ့6လာပလုံးမိုးခောင်းမယ်စီးပွားမဖြစ်ရဆာခေါင်းပါခြင်းဖြစ်မယ်အဲ့လိုမျိုးသူပြောခိုင်းတဲ့အခါသူဝင်ခံလိုက်တယ်ဖရရကံပြောခိုင်းတဲ့အချိန်မှာတကယ်ဖြစ်လာတယ်3နာရီနဲ့6လာပလုံးအစာခေါင်းပါခြင်းဖြစ်တယ်နိုင်ငံမှာရိတ်ခါရီမရှိဘူးเนาะအဲ့လိုမျိုးတော့ဒါပေမဲ့ဖရတီးရလေးကြောင့်ပြန်ပြီးတော့မိုးရွာမယ်အေးလီယာသွားပြီးတော့အာဟက်ကိုပြောပါလို့ပြောတဲ့အခါမှာအေးလီယာဟာ အချင်ချင်း suit down ရတယ်။ तू ဝင်ခံတော့ငါတစ်ခါပဲဝင်ခံတယ်မိုးอ่ะတိတ်သွားတယ်။ဒါမဲ့ပြင်းမိုးရွာဖို့ကြတော့ဒါဖယားရဲ့အလိုတော်ပဲ။ तू तू လှုပ်ချင်တဲ့အတိုင်း तू လှုပ်တာမဟုတ်ဘူး။ဖယားသင်ကိုရែងကသူ့ကိုပြောတဲ့အတွက်ကြောင့်မလို့ तू ကဒီအရာကိုလုပ်ရတာဖြစ်တယ်။ तू ဂျင်ညာရတာ။ဒါမဲ့ဂျင်ညာပြီးတဲ့အခါမှာ तू ကိုရိုင်လည်း suit down ရတယ်။အဲ့တော့ဖယားအလိုရှိတာပဲငါ suit down စရာမလိုပါဘူးဆိုတာမျိုးမဟုတ်ဘူး။ ကျမတို့တက်လာတဲ့နေရာဖရာအလိုရှိတဲ့အရာပိုပြီးတော့မှကျွန်မတို့ဆုတောင်းရအောင်။အာမင်။ဒီနေ့မှာကြည်ပါ။ဂျိန်သေးတဲ့ခါတစ်ခါပဲဂျိန်သေးစရာလိုရယ်။ကောင်းကြီးပေးဖို့ရတော့ကြာတော့ခွန်းတဲ့ဂျိန်ပြန်ပြီးဆုတောင်းရတယ်။ဒါကြောင့်မို့ကျွန်မတို့လွယ်လွယ်နဲ့မဂျိန်သေးနဲ့။နော်လွယ်လွယ်နဲ့ဂျိန်သေးတာတစ်ခါပဲသင်ဂျိန်သေးစရာလိုရယ်။တစ်ခါတည်းထိရောက်တယ်။နော်ကျွန်မတို့ပြဲမိကောင်းကြီးခံစားရဖို့ကြာတော့အဂျိန်ဂျိန်ပြန်ကောင်းကြီးပေးရ။ Rồi cô là lu ti áo chỉnh sẽ mít đi so biến mới là chỉnh chỉnh cao chí đi à rồi chúng tôi lượn lượn เนี่ยไม่ chỉnh ซีนเนี่ยอาเมนถ้าแม้พยาธิทะเก็งอ่ะอโลชิฤทธิ์สู้เนี่ยจ๊ะมารู้สุตองโพเลยโลอัตเตเลยเอออเลียาบาเลล9จ๋งตวาไปรู้สุตองเนี่ยปฐมาจ๋งสุตองเนี่ยกาวเงินบาไม่ทูจาล่ะดุริยาจ๋งสุตองเนี่ยกาวเงินบาไม่ทูจาล่ะ9จ๋งเหมี่ยวได้ขาจามากาวเงินมา let us သុសစာမိုးတိုင်မိုးတိုင်လေးပေါ်လာတယ် hallelujah အဲဒီမိုးတိုင်လေးမြင်တော့မှအေလိယ ाह ဒီဖိယက်ကံအလုတ်လုံးနေပြီဟုတ်တယ်မိုးတွေအကြီးကြီးရွာတော့သူမမြင်ရသေးဘူးဒါပေမဲ့မိုးတိုင်ကဖိယက်ကံဂတိတော်ဖိယက်ကံဒေပဲအလုတ်လုံးမယ်ဆိုတော့ထင်ရှားလာပြီဆိုပြီးသူသွားပြီးတော့အာဟတ်ကိုပြောတယ်ပြေးပါ hallelujah ဖေတော့အာဟတ်ကိုပြောတယ် အမြန်ဆုံးပြန်မှာဖခင်ကမိုးရွာတော့မယ်အာမင်အဲ့မိတ်ဆွေတီးဖို့ရန်အတွက်လိုတဲ့ကျမတို့ဖခင်ရဲ့အလိုတော်ကို suit down ခြင်းနဲ့ပူပေါင်းရမယ်အချို့တွေကဖခင်ရဲ့အလိုတော်ရှိတာပဲသူကသူအလိုလိုဖြစ်လာမှာပါမဟုတ်ဘူးကျမတို့ကနေအတူတူဖခင်ကအလိုလိုခြင်းတာဖြစ်တယ်ဖခင်ရဲ့နိုင်ငံတော်ရဲ့ညိယာမကိုကြည့်ပါဗာကြောင့်မလို့ဖခင်ကကောင်းငယ်မလှရှားသေးသေးလေးဆိုတော့မျိုးကြီးပေါ်ကနေပြီးတော့ suit down မယ့်လူမရှိသေးတဲ့အတွက်ကြောင့် ညီကြီးပေါကနေ suit down ချင်းတဲ့အတူပူပေါင်းမဲ့သူတွေလို့နေတယ်။ Amen ။ဒါကြောင့်မလို့ကျမတို့ကဖခရဲ့အလိုတော်နဲ့ပတ်သက်ပြီးတော့ suit down ရတာလေ။ဒါကြောင့်အလိုလိုမဖြစ်လာပဲနဲ့ဖခကကျမတို့ကို suit down ခိုင်းတာလေ။နံမတက်နေလည်းကျမတို့သိဖို့ရန်လို့ရတယ်။ဖခအလိုတော်ရှိပေမဲ့ရန်သူကအဲ့ဒီအလိုတော်ကိုစီတားထားတဲ့အတွက်ကြောင့်ဒါကြောင့်မလို့ကျမတို့က suit down ရတာ။အချို့နေရာတွေဖခအလိုမရှိလို့မဖြစ်လာသေးတာမဟုတ်ဖခအလိုလိုရှိတယ်။ဒါပေမဲ့ရန်သူကအဲ့ဒီအရာကိုလမ်းမှာ စည်ဒါထားတယ်။လန်တဝက်မှာတည့်ကောင်းကြီးကိုယန်သူကခိုးယူထားတယ်။လန်တဝက်မှာဖရာယေကောင်းငင်တမန်လေးလာလို့မရအောင်ယန်သူကပိတ်ဆို့ထားတယ်။ဟိုမှာတည့်ရမဒန်ဟေလဆူတောင်းတဲ့ဖရာယခင်သူနားလေနဲ့ဉာဏ်ပညာပေးဖို့ရန်အတွက်ဆူတောင်းတယ်။ဒါပေမဲ့ဒန်ဟေလဖရာယခင်ပေးတဲ့ရောက်မခံသော21ရက်သူအစာရှောင်ဆူတောင်းရတယ်။ချက်ချင်းမပြတ်တော့သူဆာဆူတောင်းတဲ့နေ့ရက်နေ့စပြီးကောင်းငင်တမန်ကတော့လာပြီ။ဖရာကောင်းငင်တမန်ကိုဆေးလွတ်ပြီးတော့ဒန်ဟေလကိုနားလေစေပြီ။ဒါပေမဲ့လည်းကောင်းငင်တမန်ကိုလမ်းမှာ စည်းထားတဲ့နဆိုးဝင်ရင်စိုးတွေရှိတယ်။ဒါကြောင့်မလို့21ရက်ကြာတယ်။အမေ21ရက်လုံးမှာဒန်ယေလာကဆက်ပြီးတော့စွတောင်းနေတယ်။ဒန်ယေလာက let me show ဘုရားရဲ့အလိုရောမြေကြီးမှာပြည့်စုံလာဖို့ရင်တော့သူဆက်ပြီးတော့စွတောင်းနေတယ်။ hallelujah amen ဒါကြောင့်မလို့ကျမတို့စွတောင်းမယ့်သူတွေလို့အပ်တယ်။ဘုရားရဲ့အလိုရောကိုယန်သူစီးထားတဲ့အရာတွေကနေပြောင်းလဲပြီးတော့အဲ့ဒီအလိုရောကကိုယ့်ရဲ့ဘဝသက်တာမှာပြည့်စုံလာဖို့ရန်အတွက်ဘုရားနဲ့သူပူပေါင်းပြီးစွတောင်းမယ့်လူတွေလို့ရတယ်။ ဒုတိယအနေနဲ့ဘာကြောင့်အလိုတော်ပြည်ဆောင်မှုအတွက်ကျွန်တော်တို့ဆုတောင်းရရလဲဆိုရင်ဒါဖခင်ရဲ့အတူတူအမှုတော်ဆောင်ခြင်းဖြစ်တယ်ဖခင်သခင်ကဘယ်တော့မှတယောက်တည်းအလုပ်မလုပ်ချင်မြေကြီးမှာသူနဲ့အတူတူအမှုဆောင်မယ့်လူကိုရှာတယ်အဲ့ဒီလူဟာဆုတောင်းတဲ့လူဆုတောင်းတဲ့လူဟာတကူးနဲ့ပြေးဝါသောသူဆုတောင်းတဲ့သူဟာကောင်းငင်ကိုလှုပ်ရှားစေသောသူနတ်ဆိုးတွေကိုစုံးမှသောသူဖြစ်တယ်အဲ့လိုမျိုးသူနဲ့အတူတူအမှုဆောင်မယ့်လူရှာတာဖြစ်တဲ့အတွက်ဖခင်တယောက်တည်းအလုပ်လုပ်မှာမဟုတ်ဇေယိုက်ခနဲ့ဟေဂင်ပြောတဲ့စကားအရင်သဘောကျတယ် တဲ့ဖះမပါပဲမလုံနိုင်ဘူးဟုတ်တယ်ကျမတို့ဘัวတက်တာမှာဖះမပါပဲကျမတို့ဘာမှမလုံနိုင်ဒါပေမဲ့ဖះကလည်းတက်မပါပဲเนี่ยလုံမှာမဟုတ်ဖះလည်းကျမတို့မပါပဲเนี่ยလုံနိုင်べแม้ตัวมาลုံฉิมကျမတို့မပါပဲเนี่ยဖះကหนีជីมาเอาโล้มมาမဟုတ် အလို့င္း niejji ကိုဖယားသခင်ကလူသားရဲ့လက်ထဲကိုကဘာဥကရေကညအနန္ထာတော့ကြာအာရနဲ့အေဝါအနန္ထာခရေက niejji ကိုဆိုးဆံမှုအခွင့်အာနာလူသားကိုပေးပြီးသားဖြစ်တယ်ဖယားကသူတျောက်ထဲအလိုလိုမမုံအခွင့်အာနာရှိထားတဲ့ကျမတို့လူသား ਨੇ အတုတူဖယားကအမှုပြုမှာဖြစ်တယ်အာမင်ဒါကြောင့်မလို့ဖယားအလိုလိုပြေဆုံးလာဖို့ရန်ွတ်ကျမတို့ဘက်ကနေစူတောင်းဖို့ရန်ွတ်လိုအပ်တယ် ကြိုးလိုရေဘုရားအလိုတော်ရှိရင်ဖြစ်လာမှာပေါ့ဆိုပြီးထိုင်ဆောင်နေတဲ့လူတွေကျွန်မပြောပြပြစေစတင်ဆုတောင်းပါဘုရားအလိုတော်ရှိတယ်စတင်ဆုတောင်းပါအာမင်အဲ့မဲ့တော်နေနေဘာကြောင့်မလို့ဘုရားအလိုတော်ကျွန်တော်တို့ဆုတောင်းရတာလဲကျွန်တော်တို့ဘုရားအလိုတော်ကိုနားလေဖို့ရန်အတွက်လိုအပ်တဲ့အတွက်ကြောင့်ဆုတောင်းပါမယ်အချို့ရေဘုရားအလိုတော်ပြည့်စုံစေပါလို့သာပြောပေမဲ့ဘုရားအလိုတော်ဘာရှိလဲဆိုတာကိုကကိုမသိ မတိတဲ့အတွက်ကြောင့်တို့ရဆုလိုက်မတောင်းမတောင်းတဲ့အတွက်ကြောင့်မရယုံကြည်ခြင်းမရှိဘုရားသခင်ထံနေတစုံတစ်ခုမှရလာမှာမဟုတ်အဲဘုရားလိုတော့ဘာလဲဆိုတော့တိဖို့ရအတွက်ကျွန်တော်တို့ဆုတောင်းဖို့လိုတယ်ဘုရားသခင်ထံမှာဝင်ပြီးတော့ကိုတို့ကျွန်တော်ကျွန်မကိုတို့ရဲ့အလိုတော်နားလဲစီပါအာမင်ဟာလေလုယာတော့ကိုအနေနဲ့ကျွန်တော်တို့ဘုရားရဲ့အလိုတော်ဆောင်နိုင်ဖို့ရတဲ့ကျွန်တော်တို့ရဲ့အတ္တကိုဆက်ကတ်ခြင်းနဲ့ဆုတောင်းရမှာဖြစ်တယ် အဲခါလီမှာဖရားရဲ့အလိုတော်ကိုကျမတို့သိပြီ။ဒါပေမဲ့အလိုတော်ကဘာလို့မပြည့်စုံတာလဲဒါလည်း။အဲ့ဒီအလိုတော်ပြည့်စုံဖို့ရန်တော့ကျမတို့မဆက်ကတ်နိုင်လို့ဖြစ်တယ်။ဥမာယေရှုကားရင်တက်ရမယ်ဆိုတော့သူသိတယ်။ဒါဖရားရဲ့အလိုတော်။ဒါပေမဲ့ယေရှုကားတိုင်းတက်ဖို့ရန်တော့သူဆက်ကတ်ဖို့ရအားနေတယ်ယေရှုကပြောတယ်။စိတ်ဝိညာဉ်ကတော့ခွန်အားရှိတယ်။ဒါပေမဲ့လူကအားနေတယ်။တခါလီမှာကျမတို့ဖရားရဲ့အလိုတော်ဆောင်ဖို့ရန်အတွက်ကျမတို့မှာခွန်အားမရှိဘူး။ ຜູ້ຄ່າ đi မໄປနိုင်မໄປခြင်းຫມູ່ດັ່ງກາໄດ້ມາຈົ່ມວ່າພະຍາຍອະລໍຂອງຕິໄປແມ່ແລອະລໍຫນແຕ່ລວຍລ້ານຂອງຕົ້ວခြင်းແລຕະບໍດີຈົ່ມວ່າຊິແລດັ່ງຈົ່ມວ່າຈົ່ມວ່າອະລໍວ່າອະລໍຫຼຸປີ້ສົງລາມາຫມໍສຸຕາວຫນດູດີອໍມາໄວ້ປີ້ສົງລາມາສຸຕາວຢາມແມ່ໂກຫຼໍອະລໍຂອງສອງຫນໄນໂຕດູພິເສບາຢີຊູໂລໄປໂກຫຼໍຈົ່ນອະລໍໃດມາພິບາຊິຫນແນໂກຫຼໍອະລໍໃດນາພິເສບ ဖရားကနိုင်ငံ့ရဲ့ဥပရိတာဖြစ်တယ်ဖရားရဲ့အလိုတော်နဲ့ပတ်သက်ပြီးတော့သင်ဟာတောင်းမေဆိုရင်တောင်းမေဆိုရင်ဘာဖြစ်မလဲရမယ်ဖရားကင်းနားထောင်မယ်ဟာလေလုယာသင်တရားဝင်ခွင့်ပြုချက်ရထားပြီသားဖြစ်တယ်တောင်းတာမတောင်းတာသင်ရဲ့အပိုင်းဖြစ်သွားပြီဖရားကင်းကရောသင်တောင်းလို့ရှိရင်ပေးမယ်လို့တရားဝင်ခွင့်ပြုပြီးသားဖြစ်တယ်သူရဲ့အလိုတော်တွေကိုတရားဝင်ပြောပြထားပြီးသားဒီနောကိုပဲတော့ကို သိပြီးတော့ကျမတို့ကစူတောင်းမွေးရတဲ့လို့ရတယ်။နှုတ်ကပတ်တော့မတိပဲနဲ့ကျမတို့စူမတောင်းမွေးနေမဆွေတော့ခရရင်သက်တာရှုံနှိမ်ချင်းနေလည်းသွားနေအောင်။ဘာကြောင့်မကျူခရရင်အရင်ရှုံနှိမ်တာလေခရရင်ဖြစ်ပေးမဲ့အောင်မြင်ချင်းလေးမှာဘာလို့လမ်းမရှောင်းနိုင်တာလဲ။စူတောင်းခြင်းအားနေလို့နောက်တစ်ခါတော့ဖရရဲ့အလိုတော်မတိတဲ့အတွက်ကြောင့်အလိုတော်တိဖို့ရန်အတွက်နှုတ်ကပတ်တော်စီကိုမလာတဲ့အတွက်ကြောင့်နှုတ်ကပတ်တော်လည်းမတိစုလည်းမတောင်းဆိုရင်တော့ဟွန်း ဘလို့လို့ဖရာသားသမီးဖြစ်ပြီးအောင့်မြင်နိုင်ပါလေအာမင်တချို့ကျွန်မ spiritual laws ကိုနားလေပို့လို့ရတယ်ကျွန်မတို့တိတိမတိတိဒီ laws ကပြောင်းသွားမှာမဟုတ်မတိလို့ဆိုပြီးတော့အကြောင်းပြချက်ပေးလို့မရဘူးတိအောင်လုပ်ရမှာကျွန်မတို့ရဲ့အပိုင်းဖြစ်တယ်အာမင်ဒီနေ့မှာမိစေတိသွားပြီးစတင်ပြီးတော့စုတောင်းပါဖရာခင်ရှိမတဲ့အယူခံဝင်လို့ရတယ် ခရီးရဲ့အလို့တော်ကိုတောင်းလျှောက်လို့ရတယ်။ဟာလေလုယ။နံပါတ်3ဥပရိသားပါလေ။နံပါတ်3ဥပရိသားကတော့ကျမတို့ရဲ့ suit down ချင်းတွေကနောက်မျိုးဆက်တီအထိနော် inter generation ပါနော် insert generation ခံစားရတယ်။အမွေဆိုပါဆိုအမွေဆိုရင်မျိုးဆက်တစ်ဆက်ပြီးတစ်ဆက်လက်လွှဲလို့ရတယ်။တလိုပဲ suit down ချင်းဟာလည်းပဲမျိုးဆက်တစ်ဆက်ပြီးတစ်ဆက်လက်လွှဲလို့ရတယ်။သင် suit down ရင်သင်မဲကောင်းကြည့်ခံစားရမှာဟုတ်။ တဲ့နာမည် usage ပါအကောင့်ကြီးခန်းစားရတယ် hallelujah အဲ့တော့အရိယာရဲ့ဥပမာအကောင်ဆုံးကတော့ဟာနားရဲ့အသက်တာဖြစ်တယ်ဟာနားကဘုရားရဲ့ရှိမောင်မှာသူကတားကိုလိုချင်တဲ့အတွက်သူသုတောင်းတယ်သူသုတောင်းတယ်ဘုရားကင်တားကိုပေးဖို့သူသုတောင်းတဲ့အခါဘုရားကင်ကသူ့ကိုတားပေးလာတယ်သူတားကပရောဖက်တယောက်ဖြစ်လာတယ်နိုင်ငံကိုအုပ်ချုပ်တဲ့ခေါင်းဆောင်တယောက်ဖြစ်လာတယ်မိစေတိလားရှင်မေလာတာမန်ပရောဖက်တယောက်မဟုတ် ရှင်မွေလာမိုးရှိလိုပဲနိုင်ငံကိုအုပ်ချုပ်တဲ့ပရိုဖက်ဖြစ်တယ်။သူခင်မှာရှင်မေမရှိဘူး။သူကပဲအစ်ဒရီလာလူမျိုးတစ်ခုလုံးကိုအုပ်ချုပ်ရတဲ့တရားသူကြီးတယောက်လည်းဖြစ်တယ်။ပရိုဖက်လည်းဖြစ်တယ်၊ယေဘရဟိတ်လည်းဖြစ်တယ်၊တရားသူကြီးလည်းဖြစ်တယ်။ဝိုးဟာလေလုယာ။ဖခင်ရဲ့အကြီးအကျယ်အထုံးပြတဲ့ပရိုဖက်တယောက်ဖြစ်တယ်။ဖခင်ရဲ့အတန်ကိုကြားတတ်သောသူ။သူများရဲ့ နိုင်ငံမှဘာတွေပြောနေလဲเนาะရှမွေလာအခွင့်မရှိဘယ်နဲ့ခြေတော်မကြွားအောင်အဲ့နိုင်ငံအဲ့လောက်တိရှမွေလာကိုရှမွေလာရဲ့အမဝန်ခံနေနိုင်ငံဖြစ်လာတဲ့ရှမွေလာကเนาะနိုင်ငံကိုအုပ်စိုးနိုင်တဲ့ Prophet တပါဖြစ်လာတယ်။ဒါပေမဲ့ဘာကြောင့်မဟုတ်ဖြစ်လာလဲ။ဆူတောင်းနေလူရှိတဲ့အတွက်တဲ့မဆူတောင်းခြင်းအားဖြင့်ရလာတဲ့ကလေးတွေကအယံကိုထူချားဆူတောင်းခြင်းထဲကနေထွက်လာတဲ့အရာတွေကတကိုးကြီး အဲ့မို့ဆုနေနေပဲတောင်းရင်တကူနေနေပဲရှိရယ်။ဆုများများတောင်းရင်တကူများများရှိရယ်။ဟာလေလုယ။အဲကြောင့်ဘာလို့ယုံကြည်သူအသက်တာခရိရင်အတူတူဘာလို့ तू ကတကူရှိပြီး तू ကတကူမရှိရလဲ။ဘာကြောင့် तू ကကောင်းချီးခံစားပြီး तू ကကောင်းချီးမခံစားဘာလို့ तू ကထူချာပြီး तू ကတာမန်ပဲဖြစ်နေရလဲ။ဆုတောင်းခြင်းကွာလို့ဖြစ်တယ်။ဆုတောင်းခြင်းမှာကွာသွားတဲ့အခါမှာဘဝအသက်တာရဲ့ရလာရလက်တရားလေကွာသွားတယ်။ညီမတို့ဂျန်နာရီအားလုံးနားလေပြီးဆုတောင်းခြင်းနေရာမှာကြာနားမလဲလို့တော့မရအောင်မိတ်ဆွေ။ ဆူတောင်းရနေရာမအောင်နားလေရမယ်ဆူတောင်းတဲ့အရာတွေဟာနောက်မျိုးစက်တွေကိုထူကြစီအဲ့တော့ဟာနာကဒီရှိမွေလာဆိုတဲ့ဖခင်ဘိတ်တဲ့အသုံးပြုတဲ့လူတယောက်မြေကြီးမှာပေါ်လာဖို့ရတဲ့သူကအကြီးကြီးဆူတောင်းခေရတယ်တင်းနေမဲစွေတင်းဘာတွေကိုအကြီးကြီးဆူတောင်းနေလေတဲ့အဲ့ဒီဆူတောင်းတဲ့အရာတွေကသူမှမဟုတ်ဘူးတာမန်အရာတွေဖြစ်လာမှာမဟုတ်ဘူးထူကြတဲ့အရာတွေဖြစ်လာလိမ့်မယ်အာမင်ကျွန်မတို့ရဲ့မိသားစုတွေမှာလည်း ကျမရဲ့အဖွားကတကယ်ဆူတောင်းနေဆူတောင်းတူရဲကောင်တယောက်ဖြစ်တယ်ကျမတို့ငေငေးကလေးကနေမနဲ့လေးဆူတောင်းနေညလေးဆူတောင်းနေမနဲ့ဆိုရင်သူ့ကြိလိုက်ရဲမနဲ့မိုးလင်းလင်းချင်းမှာအိပ်ရဖို့မှာဒူးထောက်ပြီးတော့ဆူတောင်းနေကျမတို့ဆူတောင်းတယ်လို့မျိုးတော့တာမှန်အဲဆူတောင်းတာမျိုးမဟုတ်ဘူးသူကတကယ်ကိုအကြာကြီးပြီးတော့ဆူတောင်းနေအခါမှာလေ နှလုံးသားတုံလောင်းပြီးတော့ဆူတောင်းနေတော့အိတ်ငိုက်သွားတာမျိုးလေးတူမှာမရှိဘူးပြီးရင်나 यी ਨੇ ခြေဆူတောင်းတဲ့ခါမှလဲဒါသမီးတွေမိမြစ်တွေအတွက်မိသားစုကိုတကယ်ကောင်းကြီးပေးပြီးဆူတောင်းတဲ့အမျိုးသမီးတယောက်ဖြစ်တယ်ကျမတို့အသက်တာမှာကလေးကိုကျမတို့ကတော့ငငယ်တုန်းကဆူတောင်းနေဆိုလို့ရှိရင်အိတ်ပြိုပြိုသွားတယ်ကျမတို့ညက်နေပိုင်းဆူတောင်းဆိုလို့ရှိရင်မိသားစုဆူတောင်းမှဆိုလဲတော့ဥဆောင်ပြီးတော့အငြင်းဆူတောင်းတယ်သူဆူတောင်းရင်အရန်ရှည်လွန်းလို့ကလေးတွေအားလုံးကအိတ်ပြိုသွားတယ် ဒါပ <t> ေမ <t> ဲ့ဂျမားမှာတင်မိတဲ့အရာတခုကဘာလဲဆိုတော့စူတောင်းခြင်းကအရေးကြီးတယ်ဆိုတော့ဂျမားတင်မိလာတယ်။ဂျမားဖခင်ဂျောင်းဘလောက်တတ်တတ်ဆန်နစ်ကူတွေဘလောက်တတ်တတ်စူတောင်းခြင်းကအရေးကြီးတယ်ဆိုတော့ဂျမားမတင်မိဘူးဖခင်ဂျောင်းမှာဘာလို့လဲဆိုတော့အဲ့လောက်ကြီးလည်းဘယ်သူမှစူမတောင်းကြ။ဒါပေမဲ့ဂျမားအိမ်ကအဖွားကတော့တကယ်စူတောင်းတယ်။အဲ့တော့စူတောင်းခြင်းကအရေးကြီးတယ်ဆိုတော့သူ့ကိုကြည်ခြင်းအာထင်ဂျမားတကယ်တင်မိတယ်။မလေးရှားရောက်လာတယ်ဂျမားနဲ့သူနဲ့တခမ်းနဲ့နေရတယ်အဖွားနဲ့။ဒါပေမဲ့သူနဲ့တခမ်းနဲ့နေရင်လေ နေ့တိုင်းမနဲ့လဲဆူတောင်းတယ်ညလဲဆူတောင်းတယ်ကျမတို့ရဲ့နာမည်အများတန်းသိရေဆူတောင်းချက်ထဲမှာပါတာကိုကျမကြားရတယ်အဲ့ဒါကဘာလဲဆိုတော့ဒီနေ့မှာဖခင်အထုံးပြုတဲ့လူတွေမိသားစုတွေမှာပေါ်လာဖို့ရန်အတွက်သူပြင်ဆင်နေတာဖြစ်တယ်ကျမတို့အခုဆိုရင် တဲ့နိုင်ငံတော်တွေမှာအမှုရောဆောင်းလေးဖြစ်လာတဲ့အသင်းတော်တီဆောက်တဲ့သူတွေဖြစ်လာတဲ့နမိတ်လက္ခဏာနဲ့အမှုရောဆောင်းလေးတွေပေါ်လာတဲ့ဖခင်ဘုန်းတော်ကိုနိုင်ငံအတိအမသေဆောင်လေးတွေပေါ်လာတဲ့အဲ့ဒါတွေအလုံးအအကြောင်းမဲ့ဖြစ်လာတာမဟုတ်ပါအနောက်မှာဆူတောင်းနေလူရှိခဲ့တဲ့အတွက်ကြောင့်အမေဟာမေဆွေသေဆူတောင်းခြင်းကသမေကောင်းကြီးခံစားတာမဟုတ်နောက်မျိုးဇက်တွေကကောင်းကြီးခံစားရစေတယ်တကယ်လို့ကျမတို့မိသားစုက အ යන් ကိုဆင်းရဲခဲ့တာပါတကယ်တော့ကျမတို့မိသားစုကအောင်မြင်ခြင်းရဖို့ရတဲ့မဖြစ်နိုင်ဆုံးပါပညာတတ်ဖို့လည်းမဖြစ်နိုင်ဆုံးပတ်စံမရှိတဲ့အတွကြောင့်ကြောင်းလေဆိုလဲမတက်နိုင်ဘူးပညာသင်ဖို့လည်းမဖြစ်နိုင်ဘူးဉာဏ်လည်းမကောင်းဘူးအောင်မြင်ဖို့ရတဲ့အလားလာမရှိဆုံးကကျမတို့မိသားစုပါဒါပေမဲ့စုတောင်းတဲ့လူတစ်ယောက်ရဲ့စုတောင်းချက်ကဖရာသခင်ကြီးကြီးမှအပြောင်းလဲလို့ဖို့ရတဲ့ဖြစ်လာတယ်ဖရာရဲ့မျက်နှာသာခံစားရတဲ့လူတွေဖြစ်လာတယ် ကြောက်ခင်တကားဖွင့်ပေးခြင်းနဲ့တဘာဝလုံးကျမတို့ခံစားရတာဖြစ်တယ်အာမင်အဲ့တော့အားပေးပါစေဒီနေ့မှကျမတို့စုတောင်းခြင်းနဲ့ကိုယ့်ရဲ့မိသားစုဒီဆောင်ပါအချို့တွေက ကိုသားသမီးတွေအမွေပေးခြင်းနဲ့ပတ်သက်မဲ့အမွေပေးရမှာမဟုတ်ပါဘူး။ကျမတို့ဆူတောင်းခြင်းလဲအမွေပေးဖို့လို့ရတယ်။ကိုတိုင်းလဲဆူတောင်းပြဖို့လို့ရတယ်။အကျွတ်နဲ့ဆူတောင်းဆူတောင်းလို့ပဲပြောမိမယ်။ကိုတိုင်းကတော့မဆူမတောင်းပြဘူးဆိုရင်တော့သားသမီးတွေကဒီဒီဝိညာဉ်ကို catch လုပ်ဖြစ်မှာမဟုတ်။ကျမတကယ်ခြေစူးတဲ့နယ်ကျမအဖွာအမြဲတမ်းဆူတောင်းပြတဲ့အတွက်ကျမဘုရားမှာဆူတောင်းခြင်းကအရေးကြီးတယ်ဆိုတော့ကျမသင်ခဲ့ရတယ်၊မြင်ခဲ့ရတယ်။ဒီအရာကြောင့်လဲကျမကောင်းကြီးခံစားရတယ်ဆိုတော့ကျမတကယ်ယုံကြည်ရဲ့။အဲ့ဒီပြင်ကျမရဲ့ဝိညာဉ်ဖ학ခြင်းနဲ့ဝိညာဉ်မိခင်နဲ့အမြဲတမ်းဆူတောင်းပေးတယ် သူတို့ဆူတောင်းပေးတဲ့အကြောင်းကျမကိုယ်ရမျက်စိနဲ့မြင်ရတယ်။ကျမကိုယ်တိုင်ကြားရတယ်။ကျမတို့အိမ်မှာကျမဝိညာဉ်မိပါရလာတဲရဆိုရင်မနေ့ကဆိုသူတို့ဆူတောင်းတယ်။ကျမရဲ့နာမည်ပါတယ်။ကျမကြားနေရတယ်။ဒီလိုမျိုးလူတွေဆူတောင်းပေးမှတော့ကျမဘယ်လိုဖြစ်လို့ဖះရခင်အသွုံမဖြူပဲနေပါလိမ့်မလဲ။အာမင်။ဖះအသွုံဖြူခြင်းခံရတာဟာဆူတောင်းပေးတဲ့ဝိညာဉ်မိပါရဝိညာဉ်ကြီးရမှသင်အတွက်တကယ်မတ်တက်ရက်ပေးတဲ့လူတွေရှိနေလို့ Seriously they are praying for you. သူတို့ဟာတကယ်ပဲသင်အတွက်ဆူတောင်းပေးနေတယ်ဆိုရင် prayer တပာဝါလိုမျက်နှာတိုင်းဖခင်ကောင်းချီးပေးခြင်းခံစားရမှာဖြစ်တယ်။အာမင်အဲ့တော့เนาะကျွန်မတို့ဒီဆုတောင်းပေးခြင်းကအဟောဆီကကောင်းတယ်ဖခင်ခင်ဟာဘလောက်ပဲနေရည်ဝေးပါစေဘလောက်ပဲတယောက်လိုက်တိုက်တွဲမှုမရှိပါစေကျွန်မတို့ဆုတောင်းခြင်းကနေရတိုင်းကိုရောက်နိုင်တာဖြစ်တယ်။ prayer has no limit เนาะဆုတောင်းခြင်းမှာ limit မရှိဘူးဒါဟာနောက်တဲ့ဥပဒေတ་တစ်ခုဖြစ်တယ်။ prayer has no limit เนาะဆုတောင်းခြင်းမှာအကန့်အသတ်မရှိဘူး เนี่ยเบเนี่ยมาไปชื่อนี่ไปสิสุตองจင်းหายหยอดไหนเนี่ยเอานําจุลเลยเดี๋ยวเจนเอาမြန်မာပြည့်တ်ဆိုတော့တော့ช้าနိုင်ငံตัวสุตองไปที่หยอดပါမလားไม่สิสุตองจင်းมาลิมิตမရှိဘူးအကာစီးဆိုတာမရှိဘူးအစိတာဆိုတာမရှိဘူးဘယ်သူကမှသိအစိတာสุตองจင်းစိတာလို့မရไม่สิទីล่ะเบอภัยซี้อ่ะมาเบอโซยอ่ะก็มา ဘေလူကမှသင်ဖျားတဲ့ကိနဲ့သင်လဲဂျာရ်အမိတ်တဟယာဖွေကျ်ဖျားတဲ့ကိထဲမှာသင်အယူခံဝင်ခြင်းဆူတောင်းခြင်းကိုဘေသူကမှစီးတားလို့မရဘာဖြစ်လို့လဲအဲ့ဒါ spiritual realms မှာဖြစ်နေတဲ့အတွက်ဝိညာဉ်ရနေပေမှာဖြစ်ပြက်နေတဲ့အရာဖြစ်နေတဲ့အတွက်ကြောင့်မလို့ကျမတို့ဒီဘေနေရာကမဆိုဆူတောင်းလို့ရတယ်ဘသူတို့ကကိုယ်မဆိုကျမတို့ဆူတောင်းပေးလို့ရတယ်ကျွန်တော်ကသမရတွဆူတောင်းပေးတာထိရောက်ပါ့မလားထိရောက်တဲ့မိတ်ဆွေဘာဖြစ်လို့လဲ Priya has no limit. ကျမတို့ကမာမြေရဲ့ဥပဒေသားကတော့ limit ရှိတယ်။တင်ငါလူတွေရောက်နေတွေးချင်ရင်အဲ့ဒီလူစီကိုမိုင်မောင်းများဆိုတော့တွားပြီးမှပဲတွေးရတယ်။ဒါပေမဲ့ခုမိကြီးမာတော်မှဥပဒေသားတွေတဖြည်းဖြည်းနဲ့ပြောင်းလာပြီ။ဖုန်းတွေအပြင်ဟုတ်လား video calls တွေအပြင်တယောက်နဲ့တယောက်မိုင်မောင်းများဆိုတော့ဝေးပေမဲ့လည်းစကားပြောလို့ရတယ်။စာချုပ်တွေချုပ်လို့ရတယ်။လုပ်ငန်းတွေလုပ်လို့ရတယ်။ပစ္စည်းတွေပါလို့ရတယ်။ မြေကြီးမှာတော့မှဥရေတာတွေတဖြည်းဖြည်းပြောင်းလဲလာပြီ။ဒီနေ့ဝိညာဉ်ရေးရာဥပရေတာမြေကြီးနဲ့မတူပါဘူး။ဝိညာဉ်ရေးရာဥပရေတာကသင်ဟာမြန်မာနိုင်ငံမှာရှိနေပေမဲ့ဝိညာဉ်ရေးရာ네ပြည်ထဲမှာဘေးနိုင်ငံကလူအတွက်ကိုမဆိုသင်မတ်တည့်ရက်ပြီးဆူတောင်းပေးလို့ရတာဖြစ်တယ်။အဲဒီလူအပေါ်မှာသင်ကောင်းကြီးပေးလို့ရတယ်။အဲဒီလူအပေါ်မှာသင်အလုံးလုံးလို့ရတယ်။ hallelujah amen prayer has no limit အဲ့ဒီအပြည့်ကျမတို့ဒီဘယ်လိုမျိုးဖြစ်နေပါ့ဗစိနော်ကျမတို့လုံနိုင်သည်ဖြစ်စေမလုံနိုင်သည်ဖြစ်စေတင်ဆူတောင်းပေးလို့ရတယ်ဥပမာတင်အသားမလူတယောက်ပဲဒါပေမဲ့တင်နိုင်ငံတော်အစိုးရရဲ့အတွက်တင်ဆူတောင်းပေးလို့ရလားဆူတောင်းပေးလို့ရတယ်ဘာဖြစ်လို့လဲ prayer has no limit ဆူတောင်းခြင်းမှာအကန့်တ်သတ်ဆိုတာမရှိဘူးကလေးဖြစ်နေပါစေလူကြီးဖြစ်နေပါစေတင်ဘယ်လိုမျိုးဉာဏ်မှာပဲမက်တရရတဲ့သူဖြစ်ပါစေဆူတောင်းလို့ရတာဖြစ်ပါတယ် hallelujah amen အဲ <laughs> so, il <ills> ့တော့ကျမတို့ကဒီဉာဏ်မကိုကျမတို့နားလေဖို့လိုအပ်တယ်။ဉာဏ်ရည်အကန့်အသတ်ရှိဘူး။ကျမတွေဖြစ်ချင်းနေအကန့်အသတ်မရှိဘူး။ကလေးလူကြီးလူငယ်လူရွယ်မရွေးကျမတို့စူတောင်းလို့ရတယ်။အတော့အကန့်တတ်တဆွမ်းနိုင်ခြင်းနဲ့အကန့်အသတ်မရှိဘူး။တရက်မှာစိတားတယောက်ကနော်ယေရှုယေရှုခရစ်တော်စီမှာပြောတယ်ကျွန်တို့ရဲ့ငယ်သားနေမကောင်းလို့ကိုရချမ်းမှာခြင်းပြပါ အဲ့ခါမှာယေရှုကပြောတယ်ငါမင်းစီလာမယ်စူတောင်းပေးမယ်ပြောတဲ့အခါအဲ့လိုကဘာပြန်ပြောလဲဆိုကိုရိုချွန်းတို့ရဲ့အိမ်လေးကိုမဝင်ပါနဲ့ကျွန်တော်အိမ်ကိုရိုလာဖို့ရန်တော့ကျွန်တော်မထိုက်တန်ပါဘူးကိုရိုရှိတဲ့နေရာကနေပဲအမိန်ပေးလိုက်ပါကျွန်တော်ရဲ့ငယ်သားကျမ်းမာသွားလိမ့်မယ်ဝါးမင်းစတီလာစူတောင်းခြင်းပါ limit မရှိနေရနီးတာဝေးတာ limit မရှိယေရှုရှိတဲ့နေရာကနေစူတောင်းပေးအဲ့ဒီနေရာကလိုကကျမ်းမာသွားတယ်ဒီနေ့ကျမတို့ online ရတယ်ပဲဝတ်ပြုကိုးကွယ်တယ်ဆိုပေမဲ့ limit မရှိဘူးဝิญญีရ ਨੇ ပေးမှာနေရာရည်အကန့်အသတ်မဟုတ်ဘူးအာမင် ဝင်းကြီးရနေပေးမှာကျမမလေးရှားကနေစူရောင်းပေးမယ်မြန်မာပြည်ကလူတွေចမ်းမာလာနိုင်တယ်ဝင်းကြီးရနေပေးမှာကျမမလေးရှားကနေကောင်းချီးပေးတယ်မြန်မာလူမြန်မာပြည်ကလူတွေကောင်းချီးခံစားရနိုင်တယ်မိတ်ဆွေရမြန်မာပြည်ကနေမလေးရှားကကောင်းချီးပေးလို့ရတယ်မိတ်ဆွေမြန်မာပြည်ကနေအမေရိကကကောင်းချီးပေးလို့ရတယ်အမေရိကလူကလည်းမလေးရှားကိုကောင်းချီးပေးလို့ရတယ်ဒီအရာဟာ limit မရှိခြင်းဥပဒေသားဖြစ်တယ်ဒီဥပဒေသားတဲ့မှာကျမတို့ဆူတောင်းတဲ့အခါမှာမတည့်ရက်တဖို့လိုအပ်တယ် Hallelujah. Amen. နေရမနေရတော့မှသင်ချင်ညာခြင်းသင်ဖိတ်ခေါ်ခြင်းအပြင်ညီကြီးပေါ်မှာဖရားရဲ့အလိုတော်တည်လာမှဖြစ်တယ်။အရေးကြီးတာသင်ချင်ညာဖို့လို့ရတယ်။ကျမရဲ့အဖွားလို့မျိုးကျမတို့အချိန်မှာဆူတောင်းတဲ့အခါမှာပစံတရားမှမရှိပါဘူး။ကျမတို့မိသားစုမှာကျမတို့ပညာလည်းမရှိပါဘူး။ဘာမှမရှိပါဘူး။ဒါပေမဲ့သူရဲ့ကြီးညာတဲ့အရာတွေပြောထုတ်တဲ့အရာတွေညီကြီးပေါ်မှာတကယ်ဖြစ်လာတယ်။ဒီနေ့သင်ချင်ညာတဲ့အရာတွေပြောထုတ်တဲ့အရာတွေ ညီကြီးပေါ်မှာအကန့်အမန့်ဖြစ်လာလေမြဲအကြီးကြီးကကျမတို့ကြင်ညာနေလားအကြီးကြီးကကျမတို့ဆူတောင်းနေလားပြောထုတ်နေလားတင်မိသားစုဝင်နေအတွက်တင်ပြောထုတ်နေလားဆူတောင်းပေးနေလားတို့ရွေးနေလို့ကျွန်တော်ဆူမတောင်းပေးဖြစ်ဘူးမဟုတ်ပါဘူးနေရာကအကန့်တတ်မဟုတ်ဘူးတင်ရှိတဲ့နေရာကပင်လည်းခုမှင်ဆူတောင်းပေးလို့ရတယ်ကျွန်တော်ကလေးကမွေးတော်မွေးသေးဘူးမမွေးသေးလဲတင်ဆူတောင်းပေးလို့ရတယ်အမေဘိုက်ကလေးမှာရှိနေကလေးကပင်လည်းချိုးတင်မိဆူတောင်းပေးလို့ရတယ် အိန်အောင်အောင်မကြမကြသေးဘူးတမတဲ့သားသမီးတွေဂျိုတင်ပြီးဆူတောင်းပေးလ <laughs> ို့ရတယ်။တဲ့အနာကအိန်အောင်ဖက်အတွက်ဂျိုတင်ပြီးဆူတောင်းလို့ရတယ်။ဒီနေ့လူတွေကဘာကြောင့်မို့လို့ဆူတောင်းခြင်းကို limit လုပ်ထားကြရလဲ။သဘာဝအတိုင်းပဲမြင်လို့ဖြစ်တယ်။ဒါဟာ natural law မဟုတ် supernatural laws ဖြစ်တယ်။ဆူတောင်းခြင်းဟာသဘာဝလိုဏီရမှာဆိုတာနားလည်းဘူးလို့အပ်တယ်။ အာမင်ဘေးအရာကမှဖရားသခင်ကန့်တလို့မရတဲ့ဆူတောင်းပေးတဲ့အခါမှာဘာမှမစိုးဖြစ်လာနိုင်တဲ့ဘေးအရာမှမစိုးရှိရူတွေဟာသင်ကောင်းကြီးပေးခြင်းဆူတောင်းပေးခြင်းအဖြစ်ဖရားသခင်အလုံးလုံးလိုရာဖြစ်တယ်။အာမင်ဟာလေလုယာတဲ့ရမှာကျမရဲ့သက်တာထဲမှာတပိုးပေါနားလေးလာတဲ့အရာတစ်ခုရှိတယ်။အဲ့ဒါကဘာလေးဆိုတော့ကျမဝိညာဉ်ရေးရနယ်ပေထဲမှာ limitless တောင်းလို့ရတယ်ဆိုတော့ကျမသိလား ကျမလည်းရှိရှိနေတဲ့အရာနဲ့ပဲကျမကြီးကြည့်ဖို့မဟုတ်ဘူး။ကျမတောင်းတဲ့စုတွေကကျမလက်ရှိအခြေအနေနဲ့ပဲတောင်းတာမဟုတ်တော့ဘူး။ကျမတောင်းတဲ့စုတွေက limitless ဖြစ်လာမယ်။ကျမကျမကဒီ limitless တောင်းနိုင်တယ်။ဝိညာဉ်က네ပဲထဲမှာမဖြစ်နိုင်တဲ့အရာတွေကိုကျမတောင်းနိုင်တယ်။အခုလက်ရှိအခြေအနေနဲ့မဆိုင်တဲ့အရာတွေကိုကျမတောင်းနိုင်တယ်။ကျမသဘောပေါက်လာ။အဲ့ခါမှကျမရဲ့စုတောင်းနေမတူတော့။အာငေမှုတွေနဲ့စုတောင်းတာမဟုတ်တော့။ယုံကြည်ခြင်းနဲ့စုတောင်းတဲ့အချိန်တွေပေါင်းသွားတယ်။ အရင်ကတော့လက်ရှိအခြေအနေကိုပဲမြင်ပြီးကိုရောကူညီပါမဆာပါကောင်းကြည့်ပေးပါအဲ့ဒါတောင်းတယ်။ဒါပေမဲ့စုတောင်းခြင်းက limitless ဥပရိတာဖြစ်တယ်ဆိုတော့ဂျမသဘိုးပေါက်နားလေသွားတဲ့ခါအဲ့ဒီ mentality shift ဖြစ်သွားတယ်။ပြောင်းလဲသွားတဲ့ခါဂျမလက်ရှိအနေအထားနဲ့မဆိုင်တဲ့အရာတွေဂျမတောင်းလာ။ဘုရားသခင်ဂျမ mega church တွေဂျမတောင်းလာတယ်။ဘုရားသခင်ဂျမကျွေဝချင်းတွေဂျမတောင်းလာတယ်။ဘုရားသခင်ဂျမ노ထမှုတွေဂျမတောင်းလာတယ်။ မဖြစ်နိုင်တဲ့အရာတွေကျမတောင်းလာ။ဘာကြောင့်လဲဆိုကျမသဘိုးပေါက်သွားတယ်။စုတောင်းခြင်းဟာ limitless ဖြစ်တယ်။မိဆွေဒီနေ့မဖျားခင်မိဆွေကိုလဲနားလေးနိုင်ဖို့ရတော့ဖွင့်ပြပါစေ။ hallelujah တဲ့စုတောင်းခြင်းကဝိညာဉ်ရနေပေထဲမှာသည်မရောက်နိုင်တဲ့နေပေတွေသည်မရောက်သေးတဲ့နေပေတွေရောက်စီတဲ့နေရာဖြစ်တယ်။ကျမအမြဲတမ်းပြောတယ်။အရင်ဆုံးဝိညာဉ်ရမှာဖြစ်ပြီးမှမြင်ရတဲ့လောကမှာဖြစ်လာ။ ဝိညာဉ်လောကမှာဖြစ်ပြီးမှာမြင်ရတဲ့လောကမှာဖြစ်လာအရမြင်ရတဲ့လောကအတိုင်း suit down အမှာမဟုတ်ဝိညာဉ်က네ပေမှာဖြစ်အောင်အရင်ဆုံး suit down ခြင်းနဲ့ create လုပ်ရမယ် phantom တီးရမယ်အဲ့ဒီအခါမှာမြင်ရတဲ့လောကမှာဖြစ်လာနိုင်မယ် come on establish your wall တဲ့ဘဝကိုတဲ့ suit down ခြင်းနဲ့တီဆောက်ပါတဲ့နှုတ်ကလည်းဘုရားသခင်အလိုတော်ကိုပြောထုတ်ခြင်းအပြင်တီဆောက်ပါ now so ဥပရိတာတခုကျမဝေမျှခြင်း ਨੇ ဥပရိတာတွေတော့အများကြီးရှိရယ်စုတောင်းခြင်းနဲ့ဆိုင်တဲ့ဥပရိတာတွေကျမရဲ့ဘဝတက်တာမှာသင်ယူမိတဲ့အရာတွေရှိရယ်ဒါမဲ့ဒီညမှာတော့ကျမဒီဥပရိတာလေးနဲ့ဆုံးသက်ခြင်းတယ်အဲ့ဒါဗားလေးဆိုရင် laws of gravity ဖြစ်တယ်အားလုံးလေးသိပါတယ်ဆွဲငင်အားဒီကဘာကြီးမှာအသက်ရှင်နေချိန်မှာဖြင့်လင်ဆွဲငင်အားဥပရိတာဟာအလိုလိုနေတာဖြစ်တယ် အဲ့ကျမတို့ဘာလို့မြေကြီးမှာကတ်နေလဲအားလုံးကလေထဲမှာမပြန့်မဲနဲ့เนาะအာကာသမှာရောက်သွားရင်လူတွေကလေထဲမှာပြန်ကုန်ကြရအောင်ကငတ်တယ်လို့ဖြစ်သွားတယ်ဟုတ်လားโอเคဒါပေမဲ့ကျမတို့ကငတ်တယ်လို့မဖြစ်ဘဲနဲ့ဒီမြေကြီးပေါ်မှာဘာကြောင့်စွဲမြဲပြီးတော့ကျမတို့ရှိနေကြတယ်လဲเนาะဒီမှာတင်ချတော့ကကြမ်းမြေနဲ့ကတ်နေသေးတယ်ဆိုရင်เนาะအဲ့တော့ဘာကြောင့်မလို့ဒါဖြစ်နေကြတယ်လေဆိုရင်စွဲငင်အားဥပဒေသားရှိနေတဲ့အတွက်ကြောင့် laws of gravity လို့ခေါ်တယ် ဒီဥပရိတာကမြေကြီးပေါ်မှာအလုပ်လုပ်တဲ့အတွက်ပစ္စည်းတွေအဆောက်အုံတွေလူတွေဟာလေထဲမှာမပြန့်သွားပဲ ਨੇ မြေကြီးပေါ်မှာကပ်နေတာဟာဥပရိတာရှိတဲ့အတွက်ညရာမှာရှိတဲ့အတွက်ဘုရားသခင် principle ဘုရားသခင်ဥပရိတာကြောင့်ဒီအရာဟာယဉ်ကိုအရေးကြီးပါတယ် laws of gravity ဟာကဘာကြီးလှုပ်ရှားဖို့ရန်တော့အရေးကြီးရေခန္ဓာမှာပါဝင်တယ်သူရှိနေလို့ပစ္စည်းတွေလေထဲမလွင့်သွားသလိုနောက်တစ်ခုက အာကာသတွေရအရာတွေရလေကျမတို့ရဲ့ကမ္ဘာလေးကိုတို့ကဝင်လာလို့မရဒီ laws of gravity ကမလို့ထားလေးဆိုကာထားတာဖြစ်တယ်တို့စီထားတာတနည်းအားဖြင့်ပြောမယ်ဆိုတာကပြန်လှည့်ပြီးတော့နော်အာကန့်ထုတ်တဲ့အရာတစ်မျိုးလိုပေါ့နော်တို့ဒီဒီအာကာသတွေရအရာတွေရကျမတို့ကမ္ဘာလေးကိုမရောက်လာခင်မိတ်စစ်သီလားဆူတောင်းခြင်းအားလေ laws of gravity နဲ့အလိုလုပ်တာဖြစ်တယ်ကျမတို့ဆူတောင်းနေဆိုရ ကောင်းငယ်နိုင်၏အရာတွေကကျမတို့နဲ့ကျမတို့စီကိုကတ်လာတယ်။ hallelujah ။အာမေ။မြေကြီးပုံမှာဆွဲငင်ဆိုတာရောက်လာတာ suit down ခြင်းရဲ့ laws of gravity ကြောင့်ဆွဲငင်အာဏိယားမှာကြောင့်မိတ်ဆွေသင်သိလားသင် suit down တယ်ဆိုရင်တဲ့ကောင်းကင်ကိုမြေကြီးကိုဆွဲယူနေတာဖြစ်တယ်။အဲ့တော့ယေရှုရဲ့ suit down ခိုင်းတယ်။အလိုလိုဟာကောင်းကင်ပုံမှာပြည်စုံတကယ်တော့မြေကြီးပုံမှာပြည်စုံပါစေ။ ဒါကောင်းကင်မြေကြီးကိုဆွဲယူနေလတာဖြစ်တယ်။သင်ဆွဲငင်အားနဲ့ဆွဲယူနေတာဖြစ်တယ်။ hallelujah အဲ့တော့မင်းဆူတောင်းတဲ့အခါမှာကောင်းကြီးမင်္ဂလာတွေဆွဲယူနေတယ်။ကျမ်းမာခြင်းတွေဟာဆွဲယူနေတယ်။ဖြောင့်မခြင်းတတ်တာတွေဆွဲယူနေတာဖြစ်တယ်။သင်အတ္တတာတွေ ဟို ya ဟိုဒကပေးမဲ့ကောင်းချီးင်္ဂလာတွေဆွဲယူနေအဲ့လိုပြောလို့ကျမတို့လူတွေကလူတွေကလည်းဒါဆွဲယူနေခြင်းပြတဲ့သင်သေးတာသင်ဆူတောင်းတဲ့အခါမှာသင်နောက်ကောင်းနေသူတွေဝန်းရံလာတဲ့ဟာလေလူးယာမေစီရောမသိဘူးကျမတို့အရေကြီးရအတွက်အယံဝမ်းမြောက်တယ်မေဆွေကောင်းတွေသင်အနာကိုရောက်လာလိမ့်မယ်အချင်းတွေအခွင့်ရေးတွေမျက်နှာသားတွေသင်အနာကိုရောက်လာလိမ့်မယ်ဒါကြောင့်လဲသင်ဆူတောင်းတဲ့အတွက်ကြောင့်ဆူတောင်းခြင်းဟာ laws of gravity နဲ့အလုပ်လုပ်တဲ့ တဲ့ဆ nah er um ူတ so, ေ ak, so si ာင် Turn းတဲ့အရာတွေတင်အနားကိုကတ်လာတယ်တင်ဆူတောင်းတဲ့အရာတွေတင်ယုံကြည်ခြင်းဖြစ်တယ်တင်ယုံကြည်ခြင်းကြောင့်မလို့တင်အနားကိုအဲ့ဒီအရာတွေကရောက်လာတယ်အဲ့မဆူမတောင်းတဲ့လူတွေနားဗာမရောက်လာဆူတောင်းတဲ့လူတွေကောင်းကင်ကိုတန်လိုက်နဲ့ဖမ်းလို့ပဲဖတ်ဆိုသူတို့စီကိုကောင်းကင်နိုင်ငံရဲ့ကောင်းကြီးတွေပြီးကတ်လာတာဖြစ်တယ် လူရေအခွင့်အရေးတွေကျမ်းမာခြင်းတွေဝမ်းမြောက်ခြင်းငြိမ်သက်ခြင်းချစ်ခြင်းတွေဒါတွေကပါဆူတောင်းတဲ့လူရဲ့အသက်တာထဲမှာရှိရတဲ့အရာတွေနောက်ပြန်ဒီအပြင်း loss of gravity ကအပြင်းရအရာတွေပြင်ပအရာတွေကိုလေ꽌ကာပေးတာဖြစ်တယ်ကဘာသေးကိုမရောက်တော့ဘူးဒီလိုပဲဆူတောင်းတဲ့လူကနှဆွေးရန်ငါးတွေဖရဲ꽌ကာပေးခြင်းခံစားရတယ်ဒါမတင်ဆူတောင်းနေဆိုရင်လုံခြုံတဲ့ဖရဲမျက်မှောက်တော်ထဲမှာနေတယ်ဆိုရင် လုံးချုံနေစူမတောင်းတဲ့လူကမလုံးချုံမှု gravity မရှိဘူးဆွဲငင်မှုမရှိတဲ့အတွက်မောင်မိုက်တကူရေဖြစ်စီချင်းညောက်လာနိုင်တယ်ဆုံ숑ချင်းညောင်းရွနေစိတ်တွေစိုးရင်နေစိတ်တွေဖီစီမှုတွေစိတ်တကြချင်းတွေဘာကြောင့်မလို့ဝင်လာလဲစူတောင်းချင်းမရှိတဲ့အတွက်ကြောင့်အဲ့မစိတ်တကြတဲ့လူတွေဝန်းနေရတဲ့လူတွေကျွန်မအားပေးကျင်တယ်ဆက်ပြီးတော့စူတောင်းမှာစူတောင်းချင်းကတင်းရဲ့အသက်တာတွေမှာ gravity ကိုတီဆောက်နေတာဖြစ်တယ် ဝိနေယ اية တဥပရေတတခုကျမတို့ဥပရေတာတွေကိုနားလေပို့လို့တယ်ဥပရေတာတွေကိုနားမလဲလို့မရှိတာမဟုတ်ဥပရေတာတွေကနားလေတော့သူအတ္တာမာပဲဖြစ်ဖြစ်နားမလဲတဲ့သူရဲ့အတ္တာမာပဲဖြစ်ဖြစ်ရှိနေအောင်မှာပဲအဲမေနားလေတဲ့သူတွေရကတော့ဥပရေတာတွေကိုတိပြီးတော့သူတို့အကျိုးအဲ့အတွက်အသုံးပြုနိုင်တယ်ဖျားရဲ့လူတွေများဆိုရယ်အကျိုးအဲ့အတွက်သူတို့ဟာအသုံးပြုနိုင်မှာဖြစ်တယ်အဲတော့ကျမဆုတောင်းပေးတယ်မေစွေဒီ ဆူတောင်းခြင်းဆိုင်ရာဝိညာဉ်ကြီးကဥပဒေတရတဲ့နားလေတော့သူဖြစ်ပါစေ။ဘုရားခင်မေဆွေနားလေစေခြင်းနဲ့နားလေုံတဲ့နေရာမှာပဲရက်သွားတာမဟုတ်ဘဲနဲ့စတင်ပြီးတော့အဲနားလေတဲ့အရာကိုလက်တွေအလုပ်လုပ်စေချင်တာဖြစ်တယ်။အာမင်အဲ့တော့ဆူတောင်းခြင်းဟာကျွန်မတို့ရဲ့အသက်တာထဲမှာမရှိမဖြစ်ကျွန်မတို့တိဆောက်ရမယ်အသက်တာတစ်ခုဖြစ်တယ်။ဆူတောင်းခြင်းကမေဆွေကိုဒီနေ့မှာပဲကောင်းကြီးခံစားရပြီးတော့နောက်နေ့မှာကောင်းကြီးမခံစားရတဲ့အသက်တာမျိုးကျွန်မတို့မတွားချင်ဘူးဆိုရင်အမြဲတမ်းဆူတောင်းနေဖို့လိုတယ်။ ဂျောလူရီယာခနာတာကောင်းကြီးပဲခံစားရခနာတာစံတီဂျင်ခနာတာပြေွှင်ခြင်းပဲခံစားပါဘာကြောင့်မို့လို့လဲဆိုတော့အငြင်းနဲ့ဆူတောင်းတဲ့အသက်တော်မတီးဆောက်တဲ့အတွက်ဆူတောင်းခြင်းကခနာတာတော်မဟုတ်အငြင်းတော်ဖြစ်တယ်အာမင်းအဲ့ဒီဥပဒေတာတွေတင်ပွားမှာအငြင်းနဲ့အလုပ်လုပ်စေခြင်းလေဆိုအငြင်းနဲ့မှကျမတို့ဟာဆူတောင်းနေဖို့ရန်အတွက်လိုအပ်တယ်ဆူတောင်းခြင်းဟာအကြီးမားဆုံးသောဖယောင်းခင်ပေးတဲ့ဝိညာဉ်ရေးရာလက်နက်ဖြစ်တယ်ဒီနေ့အသုံးပြုနေသလား are you use it ဒီနေ့အသုံးပြုနေသလား တဲ့ဆာရရဲ့လက်ကိုခြင်အောင်ထားတဲ့လူလားသင်ဆူတောင်းခြင်းနဲ့ခြင်အောင်နဲ့လူလားဖခါရဲ့လက်ကိုဆေးဖြေလွတ်ပေးတဲ့သူလားဖရိုက်ကောင်းကြီးမင်္ဂလာရဲ့ညီကြီးပေါ်ရောက်လာဖို့ရန်အတွက်သင်ဆူတောင်းခြင်းနဲ့ဒီနေ့ဖြေလွတ်နေသလား Are you releasing the blessing ဒီနေ့သင်ကောင်းကြီးပေးနေတဲ့သူလားဒီနေ့သင်ဆူတောင်းခြင်းအရာအလုံးအဖြေပေးသွားမှာဖြစ်တယ် Amen အော်ဒီနေ့မှာကျွန်မနဲ့အတူဆူတောင်းရအောင်ကိုရောကျွန်တော်ဂျမော ဆူတောင်းချင်းမှာအာကြီးတဲ့သူရဲကောင်းတွေဖြစ်စီပါ။နောင်လာနောင်သားတွေပုံသက်တွေဖြစ်စီတဲ့သူဖြစ်စီပါ။ကျမတကယ်ခံစားရတယ်။ဆူတောင်းချင်းမှာပို့ပြီးတော့ကျမတို့အားဆိုင်ဖို့လိုတယ်။ဆူတောင်းချင်းဥပဒေသားတွေပို့ပြီးတော့ទីဖို့လိုတယ်။ဆူတောင်းချင်းအแทမှာတကယ်မတ်တက်ရက်ပြီးကောင်းကြီးခံစားရတဲ့တက်တီတွေပြန်ပြိုးနိုင်တဲ့လူတွေဖြစ်ဖို့ရန်တော့လိုတယ်။အဲ့လိုမျိုးတက်တာဖြစ်ပေါ်တဲ့ကိုယ့်ရဲ့အသက်တော့ seriously တီဆောက်ပါ။ ဆူတောင်းခြင်းကကျမတို့အလုတ်လုတာသက်ပို့အရေးကြီးပါတယ်ဆူတောင်းခြင်းကကျမတို့ရဲ့တသက်တာမှာကျမတို့ပြောနိုင်တာလုပ်နိုင်တာတွေအားလုံးသက်ပို့ပြီးတော့အရေးကြီးပါဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ဦးစားပေးနေရမှာထားရအောင်ပေါ့အားလုံးကိုဖိတ်ခေါ်ချင်တယ်အတူတူပါဆူတောင်းကြပါ हालेलुया